အားလုံးပဲမင်္ဂလာပါ။မြန် Academy ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ဒီ website presence, website consideration and SEO ဆိုတဲ့ topic ကိုပြောသွားမှာဖြစ်ပါတယ်။ဒီအပိုင်းကိုကျွန်တော်တို့နှစ်ပိုင်းခွဲသွားပြီးပြောချင်တယ်ပေါ့နော်။ပထမတစ်ပိုင်းကတော့ SEO အကြောင်းလေးကို detail ပြောချင်တယ်။ဒုတိယအပိုင်းကတော့ကျွန်တော်တို့ဒီ website marketing လို့ခေါ်တဲ့ search engine marketing SEM အကြောင်းကိုဒီတစ်ပိုင်းခွဲပြောသွားခြင်းတယ်ပေါ့။ SEO ကကျွန်တော်တို့ကများသောအားဖြင့်တော်တော်များများသိထားတာကျွန်တော်တို့ပေါ့နော်ဒီ search engine မှာရှာလိုက်ပြီဆိုရင်ပတ်စံပေးစရာမလိုဘဲနဲ့ကိုယ့်ရဲ့ page ကိုဒီ search engine top page မှာပေါ်အောင်လုပ်တာပေါ့ SEM ကြတော့ကျွန်တော်တို့ဒီပတ်စံပေးဝယ်ပြီးတော့စာရင်းဖြစ်တဲ့ keywords တွေကိုကျွန်တော်တို့ကsearch ပေါ့နော်လူတွေက search engine မှာအမြဲတမ်းရှာနေကြတယ်အဲ့အချိန်မှာကျွန်တော်အချို့ keyword တွေကိုရှာမယ်ဆိုရင်ကိုမြင်စေခြင်းတဲ့ keyword နဲ့ဆက်ပြီးကိုယ့်ရဲ့ကြော်ညာကို search engine ရဲ့ထိပ်ဆုံးမှာမြင်ကျင်တာဖြစ်တယ်ကျွန်တော်ရှေ့မှာပြောရသလိုပဲဒီSEM တွေလာတဲ့ကြော်ညာဆိုရင်တော့ကျွန်တော်ကထိပ်မှာပေါ်လာတဲ့ဟာ AD art ဆိုပြီးတော့ပေါ်တယ်ပေါ့နော် SEO နဲ့ပေါ်တဲ့ဟာတော့လုံးဝ organically ပေါ်တဲ့ဟာပေါ့နော်အဲ့တော့ကျွန်တော်ဒီ screen လေး share လိုက်ပါမယ် Okay ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့ဒီစလိုက်မယ် full screen ပြောင်းပြီးစလိုက်တာ reference to each timeဟုတ်ကဲ့ဒီမှာဆိုရင်တော့ကျွန်တော်တို့ပေါ့နော်ဒီ how website works website တွေဘယ်လိုအလုပ်လုပ်လဲဆိုတဲ့ဟာနဲ့ကျွန်တော်စပြီးတော့ရှင်းပြခြင်းတယ်ပေါ့နော်အဓိကကတော့ကျွန်တော်တို့ကဒီwebsite မှာရှိနေသမျှဒီ internet မှာရှိနေသမျှဟာတွေအကုန်လုံးကဒီ web page တွေနဲ့ success နေတာပေါ့နော်ကျွန်တော်တို့ဒီမှာ Facebook ကိုယ်တိုင်ဒီလဲကျွန်တော်တို့က www.facebook.com ဆိုပြီးဒါ Facebook ကိုကျွန်တော်တို့သုံးနေဆိုရလဲ Facebook ရှိမှာတွားပေါ်နေရပဲပေါ့နော်ပြီးတော့ကျတော့ကျွန်တော်တို့ဒီအခြားဒီ Google search engine ကိုယ်တိုင်ဒီလဲကျွန်တော်တို့ဒီ website ပဲပေါ့နော်အဲ့ဒီကြတော့ကျွန်တော်တို့ကပြီးတော့ကျွန်တော်ဒီပေါ့နော် if you look in address bar of your browser you will see the name of the page that is on the locations of the internet အဓိကကျွန်တော်တို့ဒီ website ကိုရှာနေတဲ့ website တခုရဲ့ address ကိုဘယ်မှာသိနေလဲဆိုရင်ကျွန်တော်တို့ဒီ website browser ရဲ့ search ပေါ့နော်အပေါ်မှာရှိတဲ့ဒီ address bar ကနေရှာလို့ရပါတယ်တဲ့ပြီးတော့ကျတော့ဒီ website တွေကတော့အများကြီးရှိနိုင်တယ်ဥပမာစာမျက်နှာတစ်မျက်နှာလေးရှိတဲ့ website တွေရှိသလိုကျွန်တော်တို့စာမျက်နှာအများကြီးထောင်ပေါင်းများစွာနဲ့ဖွဲ့ထားတဲ့ website တွေလည်းရှိရပါတော့ဥပမာ Amazon တို့ပါဆိုကျွန်တော်တို့ဒီစာမျက်နှာထောင်ပေါင်းများစွာဒီမှာ product တွေအများကြီးရှိတယ်ပြီးတော့ category အများကြီးရှိတယ်ပေါ့နော်အဲ့လိုမျိုးဟာတွေဆိုကျွန်တော်တို့ဒီ website တစ်ခုတည်းဟာတွေအများကြီးရှိနိုင်တယ်ပြီးတော့ကျတော့ဒီ website တွေအကုန်လုံးကကျွန်တော်တို့ကပေါ့နော်ဒီ host server မှာထားသူ့ရဲ့သဘောတရားကတော့ပေါ့နော်ဥမာဒီ server ကြီးတစ်ခုမှာ folder တွေအများကြီးရှိတယ်အဲ့ထဲမှာကိုယ့်ရဲ့ website ဆိုတာတော့အဲ့ folder တစ်ခုမှာရှိနေတဲ့သဘောတရားလိုမျိုးပဲပေါ့နော်ပြီးတော့ကျတော့ကျွန်တော်တို့ဒီ internet address တဲ့ URL အရှေ့ကောက်လေးလည်းတက်ရှင်းပြထားတယ် also known as uniform resource location URL တဲ့အဲ့ဒီ URL ကနေတစ်စင်ဒီ folder ကိုရောက်လာပြီးတာပေါ့နော်ဥပမာကျွန်တော်တို့ကဒီကိုယ့်ရဲ့ website မှာအစာတွေရေးထားတာရှိမယ်ပုံတွေတင်ထားတာရှိမယ်ပေါ့နော်ဒါမှမဟုတ် video တွေ animation တွေတင်ကောင်းတယ်အဲ့ဒါတွေအကုန်လုံးကျွန်တော်တို့ကစုစည်းထားတာကြတော့ folder သဘောတရားပဲပေါ့ဒါပေမဲ့အဲ့ဒီ folder ကိုလူတွေရောက်လာအောင်ညွှန်းပေးတဲ့ဟာကြတော့ဒီ URL ပေါ့အဲ့ဒီ URL ကိုရိုက်ချလိုက်တော့မှကိုရောက်လာတာပေါ့နော်အဲ့ဒီ URL ကိုလည်းကျွန်တော်တို့နာမည်တွေအများကြီးပေးကြတယ်ဥပမာ www.myanmartimes.com ဒီကိုအဆင်ပြေလို့နာမည်တွေပေးကြတယ်ပေါ့နော်အဲ့ဒီနောက်မှာပေးတဲ့ဟာတွေကလည်း .com .org စသဖြင့်အများကြီးရှိသေးတယ်ပေါ့ပြီးတော့ကျတော့ကို website တစ်ခုကိုရောက်လာတဲ့အချိန်မှာဒီ website ရဲ့ home page ကိုရောက်လာတယ်ပေါ့နော်home page ကနေတစ်စင်ကျန်တဲ့နေရာတွေကိုဆက်ပြီးသွားတယ်ဆိုတော့ပြောပြတာပါပြီးတော့အဲ့လိုမျိုး page တစ်ခုနဲ့တစ်ခုပေါ့နော် website မှာဆိုလည်း about section ရှိမယ် education တွေရှိမယ်စပေါ့နော် about section ရှိမယ် about ads တို့ပြီးတော့ content ads ဆိုစသဖြင့်မတူညီတဲ့ web page တွေရှိရပေါ့အဲ့လိုမျိုးဟာတွေကိုweb page တစ်ခုနဲ့တစ်ခုကြားထဲကိုတွားအောင်ကူညီပေးနေတာတော့ hyperlink တွေဖြစ်ပါတယ်ဒီ hyperlink is simply an instruction to open a new web page ပေါ့နော်ပြီးတော့ကျွန်တော်နောက် slide တစ်ခုသွားဒီမှာပေါ့နော်ကျွန်တော်ဒီရှင်းပြရတဲ့ဆိုင်ကျွန်တော်စာရင်တင်တဲ့နေစတင်နေတာပေါ့နော်ဒီ Google Digital Courage ကို recommend လုပ်တယ်ပေါ့အဲ့ဒီမှာဆိုရင်ကျွန်တော်တို့ကသူကဒီ online presence ရှိတာအောင်ဘယ်လိုလုပ်မလဲပေါ့နော်ပြီးတော့ online မှာဘာကြောင့်ရှိနေဘူးအရေးကြီးရလဲအဲ့ဒါလေးတွေသူကရှင်းပြထားတယ်ပြီးတော့ website တွေဘယ်လိုအလုပ်လဲဆိုတာရှင်းပြထားတယ်အဲ့ဒီဟာလေးဗီဒီယိုလေးကကျွန်တော်ရှင်းမဲ့အဲ့ဒီဗီဒီယိုလေးကရှင်းမဲ့ထင်လို့ပေါ့နော်ကျွန်တော်အဲ့ဒီဗီဒီယိုလေးကိုခုပြလိုက်ပါမယ် share sound okay In this video, we'll introduce you to all the ways you can create an online presence, from websites and social media to local business listings and review sites.
Here's the owner of small business, Rachel's Kitchen, to tell us a bit about how she found the process. When I first started the business, the whole business plan hinged on an e-commerce business. I was launching a national cupcake delivery company. Therefore, it was intuitive to me that the way that you sell that is online. I find the whole way of engaging with customers with social media together with your online presence fascinating. And it's interesting watching that whole process evolve. These days, you'd probably agree it's pretty important to be online. The most obvious way to go digital is with a website. Early websites weren't much more than online brochures that describe the who, the what, and the where. Today's websites can do much more. Your site can help people do research, chat with experts, read customer reviews, watch videos, buy things, and even track orders. But it's possible to do business online without a website. Let's say, for example, you owned a bakery and you want your customers to be able to find you, website or not. Now, think about the last time you had a craving for carrot cake. You probably went online and searched for something like bakery near me, just to see what's out there. Now, you might see a website for a local bakery, or you might discover a good option in the local listings. Some businesses use local listings to create a digital presence, using products like Google My Business and Bing. ဒီနေရာလေးမှာပေါ့နော်ခြားပြပြီးပြောချင်တာကြောင့်ကျွန်တော်တို့ဒီဥမာ Google မှာ business တို့ပါတော့ပေါ့နော်ကျွန်တော်တို့ဒီ Google Map မှာတခါကြာရင်ကျွန်တော်တို့မြေပုံမှာရှာလိုက်တယ်ဆိုရင်အချို့ business လေးတွေကိုမြေပုံမှာပေါ့နော်ဒီ point အနီလေးနဲ့ထောက်ပြတယ်အဲ့ဒါလေးဆိုကျွန်တော်ကဒီ Google My Business မှာကိုယ့်ရဲ့ business ကိုaccount လုပ်ပြီးတော့လုပ်ထားရဲဆိုမြေပုံမှာပေါ်ရှာလို့ရတယ်ပေါ့နော်အဲ့လိုမျိုးဟာကိုလည်းကျွန်တော်တို့ကဒီ mini website ပုံစံမျိုးလေးပေါ့ကိုယ့်ရဲ့ business နဲ့ပတ်သက်တဲ့နာမည် phone number လိပ်စာပြီးတော့ကြာဆက်သွယ်လို့ရမယ့် email အဲ့ပြီးကိုယ့်ရဲ့ business အကြောင်းနဲ့ gallery လေးပုံစံမျိုးအဓိကကတော့ Facebook page နဲ့သဘောတရားဆင်တယ်ပေါ့နော်အဲ့လိုမျိုးလေးတွေဖွင့်ထားလို့ရတယ်အဲ့ဒီဟာ free ပေါ့နော်ပြီးတော့ Google ကနေ approve ဖြစ်တယ်ဆိုရင်အဲ့ဒီရဲ့ဒီ Google Map မှာတွားပေါ်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ပြီး Google Map မှာပေါ်ရုံနေမလားဆိုတော့မဟုတ်ဘူးဒီ Google မှာကျွန်တော်တို့ကပေါ့ဥပမာထားပါတော့ဒီမှာဒီမှာ bakery ဆိုရင် bakery in စမ်းချောင်းလို့ရှာလိုက်ပြီဆိုရင်အဲ့ဒါဆိုသူက listing လေးတွေကြာလာမယ်အဲ့ဒီမှာ listing လေးမှာကိုကအဲ့လိုမျိုး Google My Business account ဆောက်ထားခြင်းအဖြစ်ပေါ့နော်ကိုယ့်ရဲ့ business ကလူပိုတိသွားနိုင်တယ်ပေါ့နော်အဲ့ဒါကိုပြောချင်တာ Places for business. These type of directories let businesses publish details like descriptions, reviews, maps, and images. Now, these listings are usually free, and they're a good way to help businesses appear on results pages when people are actually searching. Beyond local listings, there may be review sites for your specific type of business where people can leave feedback and you can respond. Great reviews will give you the edge over the competition. You can also use social media as your digital presence. People all over the world use Facebook, Twitter, and Google Plus pages to complement and even in some cases replace. ဒီကတော့ကျွန်တော်တို့ပြောနေကြမလို့အောင်တီးပြီးတာပေါ့နော်သူပြောချင်တာဒီ online presence ဖြစ်ဖို့အရေးကြီးတယ်လို့ပြောချင်တာအဲ့ဒါ online presence ဖြစ်ဖို့ဆိုတာပေါ့နော်ဒီ Google မှာရှိုံနေမဟုတ်ဘူးပေါ့နော် Google မှာမရှိရင်တော့မှဒီမှာ social media ဟို page တစ်ခုရှိနေလေကောင်းတယ်ပေါ့နော်အဲ့လိုပြောချင်ဒါပေမဲ့ဒီကောင်ဒီဘက်ခေတ်မှာကျွန်တော်တို့ပေါ့နော်ဒီ local business တွေလည်းဒီအနည်းဆုံးတော့ Facebook မှာရှိရပေါ့နော် website ကို business တိုင်းမရှိပေမဲ့ Facebook ပေါ်မှာတော့ business page တွေတော်တော်များများရှိရပေါ့အဲ့ဒါပြောချင်တာဒါပေမဲ့ကျွန်တော်တို့ကပို့ပြီး upgrade ဖြစ်လာမယ်ပြီးတော့ကြောင့်ဒီလိုမျိုးပေါ့နော် Google Map မှာရှာရင်ပေါ်အောင်လို့ပြီးတော့ကိုပိုင် website တစ်ခုရှိရင်တော့ပိုကောင်းတာပေါ့ showcase ကိုယ့်ရဲ့ business ကိုပို showcase ပြလို့ရတာပေါ့နော် A website. Another way you can reach your customers online is through their mobile. You've probably downloaded apps or games to your mobile phone, right? Well, now you can actually create and offer these apps to your customers yourself. Apps can take an advantage of the mobile phone's unique capabilities like GPS, mapping, and phone to actually connect with customers. If a customer installs your app on her mobile the next time she's near your shop, the app might actually send her a special offer, all thanks to GPS. Apps could even let her place an order right there and then, so when she comes in, she can skip the queue, pick up her order, and pay by tapping her mobile against the till. Mobile apps are often used as loyalty tools to encourage existing, frequent customers to come back, maybe get a free coffee with that carrot cake. Okay, just a little reminder. Whether you use a website, local business listings, social media, mobile apps, or all of the above, the trick is to decide what you want your customers to do, then create a home that accomplishes these goals. Together, these things work as your digital storefront, your space to interact with your customers online. We've got lessons covering all of these areas, but for the next little while, ကျွန်တော်ဒီမှာပဲ pause လိုက်မယ်အဓိကတော့သူ online presence ရှိဖို့အရေးကြီးရဆိုတာပြောချင်တာပေါ့နော် in this video, we'll
ပြီးတော့မှကျွန်တော်တို့ကဒီ Welcome to our video on how websites now work. video We'll run you down the website basics without any need to get too technical on web servers and domain names, what they do for you, and also how to find out what you need to get started. Let's say, for example, you decide to open a bakery. ဘာလို့ပေါ့နော်ဒီ video တွေအများကြီးတည်းမှာဒီ video တွေပြလဲဆိုတော့ဒီ Google Digital Garage ကဒါလုံးဝပေါ့နော်ဒီကျွန်တော်တို့ဒီ Welcome to our video. digital လုံးဝနားမလည်တဲ့လူတွေသူကနားလည်အောင်ရှင်းပြနေရမှာကျွန်တော်တို့ကိုယ်တိုင်လည်းဒီ digital marketing ကိုစဝင်ဒီလောကတွေစဝင်တဲ့အချိန်မှာဒီ digital garage နဲ့ပဲ intro ခဲ့ရတာပေါ့နော်အဲကြောင့်ကျွန်တော်တို့ကိုယ်တိုင်လည်းဒီအခြေခံအကြမ်းမြင်နားလည်သွားတာတော့ဒီကောင်ကရှင်းပြတာအကောင်းဆုံးပဲကျန်တဲ့ကောင်တွေကျွန်တော်တို့ YouTube မှာလည်း video အများကြီးကြည့်ဘူးရပေါ့နော်ဒါပေမဲ့ဒီ Google digital garage ကရှင်းပြတဲ့ဟာလေးကိုကျွန်တော်တို့ကိုယ်တိုင်လည်းကြိုက်လို့ဒါကိုဖွင့်ပြတာပါ On how websites work. We'll run you down the basics without any need to get too technical on web servers and domain name, and also how to find out what you need to get started. Let's say, for example, you decide to open a bakery in the real world. First, you'd have to rent a space to house it, right? A website is no different, only you're not renting a space on the high street, you're renting a space on a server. There are loads of different services out there that can take care of this automatically, but here's a quick overview of what goes on behind the scenes. Now, bear with us, here comes a little bit of technical information. A server is a computer connected to the internet with software that allows it to store or host pieces of your website, the code, the images, the video clips, and pretty much anything else that actually makes up your website. It's called a server because it serves up the right content when requested. That is, when someone actually wants to view a page on your website. Now, there are many companies and services that will rent you space on a server and host your website. It's just like a bricks and mortar shop. You pay an ongoing hosting fee, which is a bit like paying rent, leaving them to take care of the technical aspects of running a server so that you don't have to. Every single server in the world has its own address. This is called an IP address, which is short for Internet Protocol. All you need to know is that it's a long string of numbers that means any device connected to the internet can talk to the server and find it. Luckily, you don't need to understand what they're saying to each other. All you need to do is choose a nicer name to reference that numeric IP address. Which brings us nicely to the second part of this video, the web address, or the domain name. Now, your domain name is how potential customers will find you, the same way people would find your real-world bakery, by the sign. အဓိကတော့သူကဒီ website လေးရဲ့သဘောတရားလေးကိုသူကဟိုဒီကိုပေါ့နော်တကယ် real life မှာဥမာအပြင်မှာဆိုင်ငန်းငှားတဲ့သဘောတရားလေးနဲ့ရှင်းပြပါတော့တော်တော်သဘောကျပြီပေါ့နော်ဥမာဆိုအပြင်မှာကိုဆိုင်ငန်းတစ်ခါဖွင့်မယ်ဆိုရင်လည်းဆိုင်ငန်းနာမည်ရှိရမယ်ပေါ့နော်အဲ့လိုမျိုးပဲဒီ website မှာလည်းကိုယ့်ရဲ့ domain name ကနာမည်ရှိရမယ်ပေါ့ဥမာ www.google.com ဆိုတာသူ့ရဲ့ domain name က Google ပေါ့နော်အဲ့လိုပဲကိုယ့်ရဲ့စီးပွားရေးmybusiness.com ပေါ့အဲ့လိုကိုယ့်ရဲ့စီးပွားရေးလည်းကိုနာမည်ပေးရမယ်ပြီးတော့ကျွန်တော်တို့အပြင်မှာဆိုင်ငန်းတစ်ခါဖွင့်မယ်ဆိုဟိုပေါ့နော်နေရာဆိုင်ငန်းတစ်ခုငှားရမ်းလို့မျိုးပဲကျွန်တော်တို့ကဒီကျွန်တော်တို့ server မှာလည်းကျွန်တော်တို့ဒီ website ကို host ဖို့အတွက်ပေါ့နော်နေရာတစ်ခုငှားရမ်းကပေးရတယ်ပေါ့နော် server hosting fee ပေးရတယ်အဲ့ဒီသဘောတရားလေးကိုရှင်းပြပါတယ်တော်တော်ကောင်းပါတယ် above the door. It's a thing that you type into the browser window to get any website like www.google.co.uk or www.yourbusinessnamegoeshere.com. Let's take a minute to break it down. Everything after the www is actually what's known as the domain name. It's the part that actually lets people find your website, so it's pretty important. Any device that searches for this address, a tablet, a smartphone, or even a laptop, is communicating with the server. The server then sends that device all the correct pieces it needs to display the website, like images and code, so that whoever is on the other end of the device can actually view the pages. When someone types that web address into their browser, here's basically what happens. First, the browser figures out which server holds the content and then heads over to that server. The browser then says, hey, would you mind giving me all the elements that are needed to show this person this web page? The server then replies, sure, I'm sending along 5 images, 2 scripts, and a few additional files. The browser puts all of the pieces together so the person nicely sees your formatted web page. And that's pretty much it, except they'd be talking in really confusing bits and bytes and not English. So that really wouldn't make sense to us, right? To sum up, deciding to build a website for your business starts with understanding how it all works together. A server hosts your site, and a domain name helps people find it. အဓိကသူပြောသွားတာရှင်းပါတယ်နော်ဒီ
ကိုယ့်ရဲ့ website ကို server host လုပ်ပေးတယ်ဟာပါမှာဒီမှာကိုတင်မဲ့ဘောနော်ဒီ website ထဲမှာရှိမဲ့ပုံတွေစာတွေအကုန်လုံးကိုသူက server host လုပ်ထားမယ်ပြီးတော့ကိုယ့်ရဲ့ domain name ကအဲ့ server မှာ host လုပ်တဲ့ဟာတွေအများကြီးပဲအဲ့ဒီမှာကိုယ့်ရဲ့နာမည် domain name လေးကိုလာပြီးသူတို့ကရှာလို့ရမယ်ပြီးတော့ browser မှာကျတော့ browser ကကျွန်တော်တို့ဒီ server မှာရှိနေမဲ့ကိုယ့်ရဲ့ website နဲ့ဒီရှာတဲ့လူကကျတော့ browser မှာရှာရမှာအဲ့ကြတော့သူကချိတ်ဆက်ပေးတယ်ပေါ့နော် browser အဓိကချိတ်ဆက်ပေးအဲ့ဒါကိုသူကရှင်းပြသွားတာပြီးတော့ကြတော့ဒီ key website ingredient ဆိုတဲ့ဟာပေါ့နော် website တစ်ခုစောက်တဲ့အချိန်မှာဘယ်လို ingredient တွေပါမလဲဆိုတာလည်းတစ်ချက်ကြည့်ပေးပါ In this video, we'll talk you through some of the crucial early decisions you'll make about your website, choosing a website name, and actually planning how your site is structured. The goal is making it easy for your customers to find their way around and actually get what they want. Because a happy customer equals a more successful business, right? Are you ready? First up, your domain name. That's what people will type into a web browser to find you. When choosing a domain name, you first need to check if the one that you want is available. For example, there can only be one Tasty Bakery. ဒီနားလေးတော့နည်းနည်းကြော်သွားလိုက်မယ်ပေါ့နော်။ဘာလို့ဆိုတော့ဒီ domain name ယူတဲ့အချိန်မှာအခြားလူတယောက်ကပေါ့နော်ကိုယ့်ရဲ့နာမည်ဒီ domain name ရရှိပြီးသားဆိုရင်မရဘူးပေါ့ဥပမာ www. ဥပမာပေါ့နော် mybusiness.com ကရှိပြီးသားဆိုရင်တကယ်အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုနည်းနဲ့ပြန်ယူမလဲဥပမာ .com မှာမရဘူးဆိုရင် .org မှာရနိုင်လားပေါ့နော်ဒါမှမဟုတ် .net မှာရနိုင်လားဒါမှမဟုတ် .com .mm ပေါ့နော်အဲ့လိုမျိုးလေးတွေပြောင်းပြီး server အဓိကတော့ဒီ server မတူတဲ့ server တွေမှာပြန်ပြီးပြောင်းဝင် or domain registrar and click on one of the results. There should be a tool on the site that lets you see if someone is already using the name you want, and if they are, it may suggest similar names that are available for you to use. A good domain name is one that people can remember easily. Keep it short, relevant, and as to the point as possible. You may be able to get a variation on the name you want by choosing a different extension, which is basically the fancy name for the bit at the end. You've probably come across .com or even .co.uk extensions, but you might find others that are available and actually a better fit. For example, non-profit organizations use .org. What this also means is that although tastybakery.com might be taken, tastybakery.net may still be available. Okay, so that's the name sorted. Let's have a look at some other common parts of the website, like your homepage. This is the first page people see after they type in your domain name and actually get to your website. The homepage is your shop window. It's where you invite people in and explain what you're all about. A homepage also directs visitors to other pages of your website through what we call the navigation. Your navigation headings may run across the top of the page or actually down the side. Either way, it's a menu that lets people travel from one part of the site to another. How you actually organize a site is very important. Start by thinking about the websites you visit regularly. အဓိကတော့ပေါ့နော်ကျွန်တော်ဒီ home page ကအရင်အရေးကြီးရဆိုတော့ပြောချင်တာပါကျွန်တော် home page ကိုရောက်လာပြီဆိုတော့ဒီ home page မှာကိုကဘယ်လို information ကိုထည့်မလဲဆိုတာစဉ်းစားရမယ်ပြီးတော့ home page ကနေပြီးတော့ကျွန်တော်နောက်ထပ်အခြား page တွေပေါ့နော်ဥပမာ product အကြောင်းရှင်းပြတဲ့ page လားဒါမှမဟုတ် about ads လားပေါ့နော်ဒီ company corporate အကြောင်းရှင်းပြထားတဲ့ဟာလားဒါမှမဟုတ်ကိုယ့်ရဲ့ business အကြောင်းရှင်းပြတဲ့ဟာလားဒါမှမဟုတ်ကိုယ်ဆက်သွယ်ခြင်းတဲ့လူတွေအတွက် contact ads page ကိုဘယ်လိုသွားမလဲပေါ့နော်အဲ့လို navigate လုပ်ပေးတာပေါ့တစ် page နဲ့တစ်ခုကြာကို navigate လုပ်ပေးဖို့အတွက် home page ကအရေးကြီးတယ်ဆိုတာကရှင်းပြထားတာပါ How are they organized? Now, decide what kind of content you want to offer and then group it together in ways that actually make sense. Many website building tools offer simple website templates that can help you get started. An easy place to start would be the pages and sections that you see on most websites, things like About or Contact Us pages. Your website's contact page might include your address, your phone number, email, and maybe even a map with directions. The About page might tell a story of your business and include photos of some of your best work. There's no real right or wrong way to organize a site, but you'll always want to put yourself in your visitor's shoes. What's he or she looking for? What are they trying to accomplish on the site? You want to set it up so that it's super easy for visitors to find the information they need. Like, for example, the bakery's opening hours. Or you might even want them to complete an important goal, like submitting an online order. Let's check out what you'll see on the pages themselves. First, you'll notice the navigation signposts like About and Contact headings. They should appear on every page of your site so that people can always get to where they want to go and also back to where they've been. Of course, there'll also be words or text, headlines, paragraphs, and bullet lists, and you might also have things like images and videos. Text and images can also be set up to link to other pages on the internet when they're clicked. These are called hyperlinks, or shortcuts to other pages either on your site or elsewhere across the web. Many websites also invite customers to interact, with features like forms to submit questions,
maps with turn-by-turn directions to your store, or shopping baskets to buy products directly. Your website, your digital storefront, is a great opportunity to connect with customers. Choosing the right domain name, organizing your site logically, and including nifty features can really help your visitors find exactly what they're looking for. အဓိကတော့အဲ့ဒီဟာပေါ့နော်ကိုယ့်ရဲ့ website ကိုနာမည်မှန်ကန်စွာပေးနိုင်ရမယ်ပြီးတော့ကိုယ့်ရဲ့ website ထဲမှာ navigate ပေါ့နော်ဘယ်လိုအကြောင်းအရာ content တွေထည့်မလဲအဲ့ဒါတွေသိရမယ်ပြီးတော့တစ်ခုနဲ့တစ်ခုပေါ့နော်ချိတ်ဆက်တဲ့နေရာမှာကျွန်တော်တို့ဒီ hyperlink တွေအလုပ်လုပ်ပုံတွေနားလည်ရမယ်ပေါ့နော်အဲ့ဒါလေးတွေဒီအတူတူရှင်းပြပါပေါ့ပြီးရင်ကျွန်တော်နောက်တစ် slide သွားလိုက်မယ်ပြီးတော့ကိုယ့်ရဲ့ website ကိုပေါ့နော်ဒီအသုံးပြုသူတွေအနေနဲ့အလွယ်တကူသုံးသပ်အောင်ဘယ်လိုလုပ်မလဲ website ကြီးတစ်ခုကအရင် design အမြဲတမ်းနေဖို့မလိုဘူးပေါ့နော်အလန်းဆုံး design ဖြစ်ဖို့မလိုဘူးဒါပေမဲ့ user အတွက်အကောင်းဆုံးဖြစ်ဖို့ပဲလိုတယ်ပေါ့နော် convenience အဖြစ်ဆုံးသုံးရအလွယ်ဆုံးဖြစ်ဖို့ကအဓိကအချက်ပဲပေါ့နော်ဒီမှာဆို easy to use ဖြစ်အောင်ဘယ်လိုလုပ်မလဲဆိုအချက်လေး This is our video on website usability. That's digital speak for making it easy for visitors to find what they're looking for and accomplish what they want. We'll go over the best ways to improve usability, from providing a simple and clear navigation to the importance of a consistent layout. We'll also explain how your writing can make your site more effective. Right, let's get stuck in. First, let's look at navigation, the stuff that guides visitors around your site. Good navigation means arranging your site in a way that makes sense for your visitors. Let's say you have a physical shop, like a bakery. You need to think about how your goods are grouped there. Big items like cakes and pies might be in one area, whilst individual treats like croissants and cupcakes might be in another. On your site, you can organize things in the same way and have the main menu navigation tell visitors what they'll find in each section. It's like signs on your shop. In spite of all of this, your site might not make perfect sense to everyone. That's why including a search box might be a good idea, especially if your site has lots of pages or products. Put the search box in the same place on every page of your site so it's easy to find, and visitors who are in a rush will always be able to find it, whatever they're looking for. One last thing to consider about navigation. When people visit any site across the web, they expect things to work a certain way. Say you're browsing a site and you want to get back to the homepage. What do? You click on the logo, right? This is something visitors will expect, and it's common to nearly every website. So make sure your logo is clearly displayed on every page, and that a click on it will take them home. ဒီမှာတော့ပေါ့နော် तू ကဒီကို website ရဲ့ web page တိုင်းမှာဒီ search function လေးတွေထည့်ထားဖို့เนาะအလွယ်တကူ customer တွေရှာလို့ရအောင်အဓိက customer တွေ user convenience ပြရမှာပြီးတော့ကြတော့ကိုယ့်ရဲ့ logo နှိပ်လိုက်ရင် home page ကိုပြန်ရောက်သွားတာမျိုးလို့ဒါတွေမဲ့လားတော့မဟုတ်ဘူးကျွန်တော်တို့ဒီဘက်ခင်မှာဆိုရင်ဒီ website မှာကြည့်ပြီး website တွေကိုရောက်လာပြီးမေးချင်တာတစ်ခုရှိရင်ပေါ့နော်ကျွန်တော်တို့ကဒီ chatbot icon လေးပေါ့အဲ့ဒါလေးကိုလှမ်းပြီးတော့ interact ဓာတ်ရိုက်ပေါ့နော်10မိနစ်အတွင်းစကားပြန်ပြောတာမျိုးလို့တကယ်လို့ကိုယ်မှာ chatbot ရဲ့အတိအကျမရှိရင်လည်း Facebook Messenger နဲ့လှမ်းချိတ်ထားတာမျိုးပေါ့နော်အဲ့ဒါဆိုကိုယ့်ရဲ့ website ကိုရောက်လာတယ်သူတို့မေးစရာတန်းပေါ်လာရင်ဆိုရင်ဒီ Messenger icon လေးကိုနှိပ်ပြီးတော့ Facebook Messenger ကိုရောက်သွားပြီးလှမ်းပြီးမေးလို့ရတယ်ပေါ့အဲ့ဒါဆိုရင်ဒီ Facebook မှာအဆင်သင့်ရှိနေတဲ့ customer service ကနေ reply ပြန်ပေးပါဘူးနော် Right, that's navigation sorted. Now let's talk about the style and the way your site looks and feels. Everyone has their own taste, but there are some general guidelines to follow. First, consider your page layout. It should be consistent across your site, with similar fonts, images, and other design elements. When it comes to color, you may be inclined to go bold and grab attention, but online most people are used to reading dark text over a light background. You've worked hard to create your content, so make sure your visitors' eyes don't cross when they're trying to read it. You also need to be conscious of where on the page your content ends up. Don't make people scroll down too far to see all the important stuff. Use headers and bullet lists to help them quickly scan the page. အဓိကဒီတစ်ချက်ကလည်းအရေးကြီးရပေါ့နော် website မှာတစ်ခါကျရင်လူတွေက information တွေစွတ်ထည့်လိုက်တဲ့အခါကျတော့လိုရင်းတိုရှင် information မရရင်လည်းလူတွေကအဆုံးထိကြီးကိုလည်းဝင်နေမှာပေါ့နော်အဓိကကျဒီမှာ Facebook page ကိုကျွန်တော်တို့သွားလိုက်ရင် Facebook page မှာ social media post ဖြစ်တဲ့အတွက်
သူပေါ့နော်ဒီ business ရဲ့ information ပြင်အခြားပေါ့နော်သူတို့ engage လုပ်မဲ့ဟာတွေပါမယ်အခြားမဆိုင်နဲ့ပေါ့နော်ကိုလိုချင်တဲ့ဥမာလူတယောက်ကအဝိရှော်ဆက်ဝယ်ဖို့အဝိရှော်ဆက် page ကိုတွားတယ် electronic ပစ္စည်းဆိုင် page ကိုတွားတယ်ဆိုပေမဲ့ဒီအဝိရှော်ဆက်အကြောင်းရေးထားတဲ့ post က post တိုင်းမှာပါခြင်းမပါမယ်ပေါ့နော်အခြားမလိုတဲ့ဥမာအခြားနေဦးနေမြတ် post တွေရှိမယ်အခြားပေါ့နော် cancel မဲ့ပေါ့ engaging ဖြစ်မဲ့ post တွေရှိမယ်အဲ့ဒါမျိုးဆိုသူကအများကြီးဆက်ဆင်းနေရတယ်အဲ့လိုမဖြစ်ချင်လို့သူက website ကိုနှိပ်လိုက်တယ်ပေါ့နော် website ကိုနှိပ်ပြီးတော့ဒီ product information တီးတန့်ကိုပဲရှာမယ်ဆိုပြီးတော့ရောက်လာအဲ့အချိန်မှာသူက website မှာလည်းအဲ့လိုမျိုးပေါ့နော်အဓိကတူလိုချင်တဲ့အချက်ကိုချက်ချင်းမတွေ့ဘူးအပေါ်မှာအများကြီးပေါ့နော်မဆိုင်တဲ့ဥမာ FAQ တွေကိုဟိုအပေါ်ဆုံးတင်ထားမျိုးအဲ့လိုမျိုးတွေဖြစ်နေမယ်ဆိုသူကဟိုအောက်ဒီဆက်ဆင်ရမယ်ဆိုဒီ user experience မကောင်းတော့ဘူးပေါ့နော်အဲ့ဒါကြောင့်သူကအဓိကဒီ website ကို easy to use ဖြစ်အောင်လုပ်ဖို့ဟာကိုပဲသူကအဓိကဦးတည်တာပါ Pages to decide if it's worth their time to stay. Write for your audience. Are they a highly technical bunch? If so, then jargon is a-okay. Otherwise, write for the everyman. Another tip, encourage visitors to take an ခုနဟာဒါ right for everyone ဆိုတဲ့ဟာဒါကျွန်တော် website မှာစာရေးတဲ့ဟာမှာအင်္ဂလိပ်လိုပဲရေးမြန်မာလိုပဲရေးပေါ့နော်ကိုယ့်ရဲ့ website ကဒီလူအများစုနားလည်မဲ့ဘာသာစကားရေးပေါ့နော်ဟိုဒီလိုမျိုးအရင် technical ဆန်တဲ့ဟာ technical website ဆိုရင်တော့တစ်မျိုးပေါ့ဒါပေမဲ့ကျန်တဲ့ပုံမှန်ဟာဆိုရင်တော့လူများနားလည်အောင်ရေးဆိုပြီးပြောတာပေါ့နော် action when visiting your site. This is called, Call to can you guess action. it? A call to action. And it can help them understand what to do next. If, for example, you want them to pick up the telephone, tell them to call now. If you're hoping that they'll pay you a visit in store, point them to get directions. Or nudge them to make a purchase with a buy now. When you're creating a website, you need to make it easy to use. Give visitors a clear roadmap of your site's pages. Keep design consistent throughout. Write content that speaks to their language and give them an experience they're actually looking for. အဓိကတော့ဒီ website easy to use ဖြစ်တဲ့အခါမှာဘာသာစကားတွေရောတခါကျအချို့ဟာတွေဆိုပေါ့နော်အချို့ website ကြီးကတောင်းတောင်းကြီးဖြစ်နေတာပေါ့နော် English ဘာသာစကားကိုမြန်မာလိုတန်းပြီးတော့ translate လုပ်တဲ့ဟာမျိုးတွေပြီးတော့ပို့ပြီးတော့ easy to use ဖြစ်အောင်ကျွန်တော်အခုနောက်ပိုင်း website တွေမှာဆိုရင်မြန်မာဘာသာစကားတစ်ခု English ဘာသာစကားတစ်ခုပေါ့နော်ပြီးတော့အဲ့ဒီကောင်ကို language ကို change တဲ့ဟာလေးကလည်းအလွယ်တကူလွယ်တယ်ပေါ့နော်အချို့ website တွေဆိုရင်ဥမာဒီ web page တစ်ခုကို specific product web page တစ်ခုကိုဥမာအင်္ဂလိပ်ဘာသာစကားနဲ့ကြည့်နေပေါ့အဲ့ဒါကိုမြန်မာလိုပြောင်းနေလို့ MM ကိုနှိပ်လိုက်တဲ့အချိန်နဲ့သူ home page ကိုပြန်ရောက်သွားအဲ့ဒါဆိုအစကနေပြန်သွားတယ်ဆိုအဲ့ဒါမျိုးဆိုလေ user အတွက်အဆင်မပြေဘူးပေါ့နော်အဲ့လိုအချက်ကလေးတွေကိုလည်းကျွန်တော်တို့ဘက်ကအဆင်ပြေအောင်ပေါ့နော် easy to use ဖြစ်အောင်လုပ်ပေးရမယ်ပေါ့နော် Hi. ပြီးတော့ကျတော့ကျွန်တော် website design မှာပေါ့နော် do and don't ဘယ်လိုအချက်လေးတွေစောင့်ရင်လေးတွေသူကရှင်းပြတာဒီကောင်လေးလည်းအသုံးဝင်လို့ကျွန်တော်ဆက်ပြီးတော့ဖွင့်ပြလိုက်ပါမယ် Look, you've heard the expression, you only get one chance to make a first impression, right? Well, it also holds true online as well. We're going to talk about avoiding the common mistakes in your website design that can actually drive visitors away. We'll cover how to make sure your pages load faster, making your site more mobile friendly, improving general accessibility, and also improving the quality of your content. Right, first, you need speed. Internet users aren't famous for patience, and if your page takes too long to load, they'll probably leave. There are lots of technical things that you or whoever builds your website can do to speed things up, like choosing the right technologies or hosting solutions. But there are also some simple fixes. If you have images on your pages, use the smaller ones you need. Ditch large, high-resolution files if they're only going to appear as thumbnails. Plenty of software programs can resize or actually compress images to make them smaller, and this translates to a faster loading time. Simplify your design. Generally, the more you limit what your visitors' browsers have to download and reuse, the faster the pages will load. Use the same background image across many pages and ask whoever's building your website to be efficient with code and scripts. If you want to test how you're doing, try opening the site on your mobile, using a data connection and not Wi-Fi, just to see how quickly it loads. You need to make sure your website is easy to use on a mobile. Let's be frank, more and more people are using their smartphones as their primary device to browse the web. And if your site is difficult to use on these devices, you'll potentially lose customers. The easiest way for you to have a mobile ဒီကောင်ကပေါ့နော်ဒီ mobile friendly မဖြစ်တဲ့ case ကလည်းဒီမြန်မာပြည်မှာအစာပိုင်းပေါ့နော်ဟိုလွန်ခဲ့တဲ့3နှစ်လောက်တော်တော်ဖြစ်ခဲ့တယ်ပေါ့ဟို web design တွေကရေးပေးလိုက်တယ်
ရေးပြလိုက်တဲ့ designer တွေက web designer တွေပေါ့နော် developer တွေရေးပြဒါပေမဲ့ mobile friendly မဖြစ်ဘူး mobile မှာဆို loading ကြာတာမျိုးတို့ပြီးတော့ပေါ့နော် website မှာဆိုရင်တော့ screen ကြီးရောပေါ်တာလှပေမဲ့ mobile မှာဆိုရင်ပြူပြတဲ့ဖြစ်နေတာမျိုးပေါ့နော်ဒီပုံကြီးပြီးတော့သူ zone ဆွဲကြည့်လိုက်မယ်ဥမာအဲ့လိုမျိုးကြည့်လိုက်တဲ့အချိန်ဆိုလိုက်ပြီးတော့မပြောင်းဘူးပေါ့နော်ဥမာစာလုံးကိုကြည့်လို့ zone ဆွဲချိုက်နေမယ်ပုံကတကယ်ကြံနေခဲ့တာမျိုးအဲ့လိုမျိုးလေးပေါ့ mobile friendly ဖြစ်အောင်အရင်ကမလုပ်ကြဘူးပေါ့နော်အခုနောက်ပိုင်းကတော့ဒီ mobile မှာလူတွေအရင်သုံးလာတော့ကျွန်တော် website company တွေ business တွေ site ကလည်းဒီ website design တခုရေးတယ်မှာဆိုထည့်ပြောလာတိလာပြီးဆိုထည့်ပြောရပေါ့နော်ကျွန်တော် website ကို mobile friendly ဖြစ်အောင်လုပ်ပေးပါ responsive ဖြစ်အောင်လုပ်ပေးပါဒါဖြစ်ထည့်ပြောလာတယ်ပေါ့နော် Friendly site is to build it that way from the start. You can use an approach like responsive design, which automatically detects the type of screen being used and displays the site accordingly. It does things like stacking text and photos vertically on a smartphone when it's been held upright. If you want to get a sense of whether your site is mobile friendly, try Google's mobile friendly test tool. Keep in mind things like swiping or tapping, which are unique to touchscreens. Be sure the components of your website respond properly to these kinds of inputs. Use widely recognized icons. Making content clear and well organized will help visitors using smaller screens actually find what they're looking for. You'll want to make it easy to find your address and phone number. Most devices are equipped with GPS and mapping features, which can help visitors when they're actually on the go. And of course, when they're accessing your website from a mobile, it should be easy for visitors to give you a ring. You'll also want to remember that people are viewing your site on different browsers like Chrome or Firefox, and also different platforms like Windows or Mac. Do a test run from as many computers, devices, and browsers as you can. Does your site look right on every case? Are you prompted to download plugins? This could be an extra step that may send visitors away. Lastly, remember that your website is not just for selling, it's also for solving. Imagine if you're a visitor. Ask yourself, why am I here? What am I trying to do? Or what problem am I trying to solve? For example, if you own a bakery that makes custom cakes, someone is probably visiting your site because they need one. You could write pages about your decorating style and maybe even some inspirations. But a testimonial and photos from a real-life customer might be a better bet. Those are some common mistakes that trip up many websites. To avoid them, make sure your pages load quickly, look great, and behave properly, no matter what device and browser a visitor uses. Think of your customers when you create content. Answer their needs and you'll have a better chance of bringing them in. အဓိကတော့အဲ့လိုမျိုးပေါ့နော်ဒီကို website design do and don'ts အနေနဲ့ဒီ website မှာ product information အပြင်ကိုပေါ့နော်ဒီ product နဲ့ပတ်သက်တဲ့အခြား useful ဖြစ်မဲ့ knowledge တွေ blog လေးတွေရေးပြတာမျိုးတွေပြီးတော့ဒီ customer တွေရဲ့မေးလာနိုင်တဲ့မေးခွန်းတွေဒါမှမဟုတ်အမေးများတဲ့မေးခွန်းလေးတွေကိုဖြည့်ပေးထားတာမျိုးလေးတွေပြီးတော့ customer တွေ review လုပ်ဖို့အတွက်ပေါ့နော်အခု website မှာ feature လေးတွေထည့်ပေးတာမျိုးတွေအဲ့ဒါမျိုးလေးတွေကိုလည်းသူကထည့်ပေးသင့်ပါတယ်အဓိကဒီကို website မှာပြမဲ့ content တစ်ခုရေးမယ်စစဉ်းစားပြီးဆိုတာနဲ့ပေါ့နော်ကိုပေးချင်တဲ့ဟာကြီးပဲစွတ်ပေးဖို့မကြိုးစားနဲ့ဒီ website ကိုရောက်လာတဲ့ customer တယောက်ကသူဘာကိုရှာချင်တာလဲဘာကိုသိချင်တယ်အဲ့ဒါလေးအချက်လေးတွေပါထည့်သွင်းစဉ်းစားသင့်မယ်ပေါ့နော်နောက်တစ်ချက်ခုနပြောတဲ့ mobile friendly ဖြစ်ဖို့မဖြစ်ဖို့အဲ့ဒါတွေကကျွန်တော်ဒီ Google မှာ mobile friendly test တွေစစ်လို့ရတယ်ပြီးတော့ကို page ကပေါ့နော် loading တက်တာကြာမကြာလဲကျွန်တော်တို့ test လုပ်လို့ရတယ်ပေါ့နော်ဒီလိုမျိုး website ရဲ့ဒီ performance testing တွေကြောင့်ကျွန်တော်တို့ဒီ user acceptance test ပေါ့နော် UAT testing လို့လည်းခေါ်တယ်အဲ့ဒီကောင်လေးတွေကိုလည်းကျွန်တော်တို့ကဘူးတုဒရအောင်ထည့်ပေးထားပါတယ်ခဏလေး okay UAT testing ကတော့ကျွန်တော်တို့ဒီ website တစ်ခုကိုအထူးသဖြင့်ပဲအချိန်မှာတော်တော်များများလုပ်ကြတယ် website တစ်ခုစရေးပြီပေါ့နော် launch မလုပ်ခင်အချိန်မှာကျွန်တော်တို့ကဒီ UAT testing user acceptance ပေါ့နော် user တွေတကယ်ဒီ website ကို accept လုပ်မှာလားဆိုတာကိုတကယ် launch မလုပ်ခင်ကြိုတင်ပြင်ဆင်ပြီးတော့စမ်းတာပေါ့အဲ့လိုစမ်းတဲ့အခါမှာကျွန်တော်တို့ကဒီကို website ကိုရည်တဲ့လူတွေအပြင်ကို company ရဲ့အခြား internet employee တွေလည်းထည့်ပြီးတော့စမ်းသက်တာရှိတယ်တခါကျရင်ကျွန်တော်တို့က external vendor ပေါ့နော်အပြင်ကနေပြီးတော့ဒီဥမာ website ရည်တဲ့လူက agency တစ်ခုကရေးကောင်းရေးလိမ့်မယ်ဒါပေမဲ့အဲ့ဒီဟာကို UAT test လုပ်ဖို့အတွက်အခြား vendor တစ်ခုပေါ့နော်အခြား supplier တစ်ခုထပ်ငှားပြီးစစ်ခိုင်းနိုင်မျိုးလည်းရှိတယ်ဒါဆိုရင်တော့မတူညီတဲ့ supplier စစ်တာဖြစ်တဲ့အတွက် तू ကတော့ပေါ့တက်တက်ညာညာစစ်မှာမဟုတ် तू တကယ်အမှန်ကန်စစ်မှာပေါ့နော်အဲ့လိုမျိုးစစ်တဲ့အခါမှာကျွန်တော်တို့က test လေးတွေရှိတယ်ပြီးတော့ကြတော့ဘယ်လို test လုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်တို့ပေါ့နော်တကယ်လက်တွေ့လုပ်ငန်းဝင်မှာလုပ်ခဲ့တဲ့ဟာလေးတွေ test ဟွာလေးနဲ့ပြချင်တယ်ပေါ့နော်ဟုတ် screen ပြန် share လိုက်
okay အဓိကကတော့ဗာ website UAT testing ဆိုတာဗာလဲဆိုတော့ဒီ user acceptance test ကိုပြောတာပါပြီးတော့ကြာကျွန်တော်တို့အဲ့မှာဗာ test တွေပါမလဲဆိုတော့ကျွန်တော်တို့ကဒီ usability test ပေါ့နော်ဒီဒီမှာကျွန်တော်တို့ဘေးကဒီ PINC ဆိုတာကျွန်တော်တို့ internet မှာဆိုလဲဒီ corporate ကြီးတွေမှာဆိုကျွန်တော်တို့ကပေါ့နော်ဟို test လုပ်ရတာဟာတွေများတာဖြစ်တဲ့အတွက်ကျွန်တော်တို့လူခွဲပြီး test လုပ်မှရပြီပေါ့နော်ဒီ overall ကြည့်မှာတော့တစ်ဖွဲ့တော့ရှိရပေါ့ဒါပေမဲ့ဟိုဒီ usability ကိုဘယ် team တွေကစစ်မယ်ပေါ့နော်ပြီးတော့ဥပမာဆို website မှာဆိုရင်နောက်ထပ်ဘူးတုတာပေါ့နော်ဒီ website ရဲ့ web page တိုင်းမှာကြတော့ကျွန်တော်တို့ဥမာဒီဥမာပေါ့ website မှာကျွန်တော်တို့တခါကျ CSR PR နဲ့ပတ်သက်တဲ့ page တွေပါတယ်အဲ့ဒါမျိုးဆိုအဲ့ page မှာပြမယ့်စာတွေဘာညာကိုကျွန်တော် PR တင်းကိုစစ်ခိုင်းတာမျိုးတို့ဥမာပြီးတော့ career page တွေပါမယ်အလုပ်ခေါ်တာနဲ့ပတ်သက်တဲ့ page တွေမျိုးဆိုရင် HR team ကိုစစ်ခိုင်းတာမျိုးတို့တဲ့မှာဟို general ပေါ့နော်အထွေထွေ graphic design ကလာ website မှာရှိတဲ့ look and feel စစ်ဖို့အတွက်ကိုကျွန်တော်တို့ဒီ branding ကရှိတဲ့ဟိုမှာ content သမားတွေပြီးတော့ graphic သမားတွေကစစ်တာမျိုးအဲ့လိုမျိုးပေါ့နော်အထွေထွေစစ်တာပေါ့ပြီးတော့ functional testing ဆိုရင်လည်းကျွန်တော်တို့ကဒီ website ထဲမှာဘယ်လို function တွေဒီရှိတဲ့တခုချင်းစီကတော့အောက်မှာရေးထားရပေါ့နော်အဲ့ကြမှာဒါပေမဲ့အဲ့ functional testing ဆိုလဲကိုအလုံးမလုံးကိုပေါ့နော်ဒီ ID team အပြင်ကိုချပေါ့နော် marketing team ကလူတွေလည်းစစ်ဖို့လိုတယ်ပြီးတော့ compatibility testing ဆိုတာလည်းရှိတယ်အဲ့ဒါတွေဆိုလဲကျွန်တော်ကကိုယ့်ရဲ့ website ကိုဟို product owner ရှိရပေါ့နော် product marketing သမား team တွေရှိတယ်သူတို့တွေလည်းစစ်ဖို့လိုတယ်ကျွန်တော်တို့ဟိုဒီ marketing ဘက်ကလည်းစစ်ဖို့လိုတယ်ပြီး performance testing တို့ပါဆိုရင်အထူးသဖြင့် performance testing ကတော့အများဆုံး ID team ကစစ်တာများရပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီ usability test မှာဘာတွေ sys လဲပေါ့နော်ကျွန်တော်လုပ်ခဲ့ဘူးတဲ့ဟာလေးကိုဘူးတုဒထည့်ပေးလိုက်တယ်ပေါ့အဲ့ဒါဆိုရင်ဒီ usability test အောက်မှာဘာတွေရှိမလဲဆိုရင်ကိုယ့် website မှာရှိတဲ့ web page တွေကပေါ့နော်မှန်ကန်ရဲ့လားပေါ့ spelling ဒါအခြေခံအစဆရာမှာ spelling တွေမှန်လား grammar တွေမှန်လား font တွေရောမှန်ရဲ့လားပြီးတော့ design color တွေကမှန်လားပေါ့နော်ပြီးတော့ကိုသုံးလိုက်တဲ့ပုံတွေကဝါးနေလားကြီးနေလားတခါလေကြာရင်လည်းအရင် resolution အကောင်းလွန်တာကြီးကိုထည့်လိုက်လို့ loading website loading တကယ်လို့လေးသွားမယ်ဆိုရင်ရောဥပမာပေါ့နော်ဟိုဒီ resolution တွေကလည်းတင့်ုံကောင်းတယ် loading ကိုလည်းမထိခိုက်တဲ့ဟာမျိုးပို့ပြီးဦးစားပြမှာပြီးတော့ photo တွေရှိရ website မှာကျွန်တော်တို့က corner တွေရှိကောင်းရှိမယ် add to cart တွေရှိကောင်းရှိမယ်ပေါ့နော်အဲ့လိုမျိုး photo တွေရောအလုပ်လုပ်လားအဲ့ဒါတွေလည်းကျွန်တော်စစ်ရမယ်ပေါ့နော် photo တွေအတွက်ဘယ်လို design လုပ်ထားလဲမှန်ပေါ့ပြီးတော့ကျတော့ဒီ link တွေရောမှန်ကန်လားပေါ့တပေချင်းစီမှာကျွန်တော်တို့ကဟို home link တွေကတော့ရှိတာပေါ့နော် home page ကိုခုန logo နှိပ်လိုက်ရင် home page ကိုပြန်ရောက်မယ်ဆိုတာအဲ့ဒီကောင်တွေရောရှိရလားပေါ့ program ဖြစ်နေတာအဲ့ဒါလေးစစ်ရမယ်ပြီးတော့ website layout က responsive ဖြစ်လဲဒါကတော့ခုနကျွန်တော်ပြော mobile friendly ဖြစ်ရမယ်ပေါ့နော် responsive ဖြစ်တယ်ဆိုတာကျွန်တော်ကဒီ website ကို desktop ကပဲကြည့်ကြည့်ဖုန်းကပဲကြည့်ကြည့် tablet ကပဲကြည့်ကြည့်ကိုကြည့်တဲ့ device ပေါ်မူတည်ပြီးတော့ပြတဲ့ဟာလုံးဝ consistent ဖြစ်နေရမယ်ပေါ့နော်ဒီ design color ပဲဒီဟာကိုပဲတင့်တော်မှာပေါ့ဖုန်းနဲ့ကြည့်ရင်လည်းသူလှပ်တာပါတာလေးပေါ့ website မှာကြည့်ရင်လည်းကိုယ့်ရဲ့ mobile laptop ကနေကြည့်လဲသူကျွန်တော်တို့ design ထားတဲ့အတိုင်းဖြစ်ရမယ်ပေါ့နော်ဥပမာဖုန်းမှာကြည့်ရင်ဥပမာdata မပေါ်တာအဲ့လိုမျိုးမဖြစ်ရဘူးပေါ့နော်အဓိကဘယ် device နဲ့ပဲဖြစ်ဖြစ်ဘယ် browser နဲ့ပဲဖြစ်ဖြစ်ဘယ်လိုမျိုး operation system နဲ့ပဲလာသူကဒီ consistent ဖြစ်နေရမှာ design ကလာပြီးတော့ဒီကျွန်တော်တို့ကဒီ usability မှာ to determine the site match plan match with website ဆိုအဲ့ဒါဘာကိုပြောရလဲဆိုတော့ကျွန်တော်တို့က website တစ်ခုကိုစပြီးမရေးခင်မှာပေါ့နော်ဒီ website design အတွက်ကျွန်တော်တို့ကဟိုစဆွဲပြီးဆိုတာနဲ့ကျွန်တော် site map ရှိပဲပေါ့ဒီ website မှာဘယ်လို home page ရှိမယ်ပြီးတော့အဲ့ထဲမှာ navigation ပေါ့နော်ဘယ်လို web page တွေရှိမယ်ဘယ်အောင်နှိမ်ဘာအတွက်ပေါ့နော်ကျွန်တော်တို့ site map ကိုဘယ်လောက်ထိလုပ်လဲဆိုရင်ဒီဟို persona တွေပါစောက်တယ်ပေါ့နော်ဒီ website ကိုဘယ်လိုလူမျိုး persona တွေကရောက်လာတယ်အဲ့ persona တွေအတွက်ကိုသူ့ရဲ့တွားမဲ့ဒီ website မှာရှိတဲ့ဟိုပေါ့နော်ဟို journey က convenience ဖြစ်ရလားပေါ့နော်ဥပမာဒီလူတယောက်က home page ကိုရောက်လာမယ်ပြီးရင်သူလိုချင်တဲ့ information ကိုဆက်ပြီးတွားတက်ပါမလားပေါ့နော်အဲ့လိုမျိုးလေးကျွန်တော်က site map တွေရှိရပေါ့အဲ့ site map က plan ထားတဲ့အတိုင်းတကယ် website မှာကိုဒါတွေအကုန်ပေါ့နော်ရေးပြီးသွားပြီဆိုရင်အဲ့ဒီတိုင်းဖြစ်ရလားဆိုတော့ကျွန်တော်ပြန်စစ်ရမယ်ပေါ့နော်ဟုတ်ပြီးတော့ကျွန်တော်တို့ဒီ website တွေမှာဆိုကျွန်တော်ဒီ user educate လုပ်တဲ့ဟာတွေမှာဆိုလဲ step by step လေးပြထားတယ်အဲ့လို step by step ပြတဲ့ဟာတွေကလည်းမှန်ကန်ရဲ့လားပေါ့နော်ကျွန်တော်တို့အရင်website ကြီးစမရေးခင်တည်းကဒီ site map plan တိုင်းဖြစ်ရလားဆိုတော့ကြည့်ရမယ်ပေါ့နော်ဒါကတော့ site map plan ဒီတေးသွားမယ်ဆိုရင်ကျွန်တော်တို့ကဒီ website မရေးခင်ကျွန်တော်တို့ကဒီ developer တွေကိုကျွန်တော်ပေးထားတဲ့စာတွေအတိုင်းသူတို့ရေးရလားပေါ့နော်အင်္ဂလိပ်လိုမြန်မာလိုတွေမှန်လားအဲဒီတော့ design ဆိုလဲ design ကပေးထားတဲ့ပုံတွေမှန်ရဲ့လားအဲ့လိုမျိုးပေါ့နော်ဘက်ပေါင်းမှာစစ်ရပြီးတော့ဒီ social အခုနောက်ပိုင်းကတော့ကျွန်တော် website တော်တော်များများ social media Facebook LinkedIn Instagram ဒါတွေထည့်ပေးတယ်အဲ့ဒါဆို website ကိုကနေပြီးတော့ဒီ Facebook Instagram LinkedIn ကိုလည်းရောက်လာအောင်ပေါ့နော်အဲ့ဒါမျိုးတွေဆိုရင်လည်းဒီ icon လေးကတော့ပြထားတယ်ဒါပေမဲ့တကယ်ရောနှိပ်လို့ရရဲ့လားအဲ့ဒါတွေကြည့်မယ်ပေါ့နော်
ခုနပြောရဲ mobile friendly ဖြစ်လာဆိုတာလည်းကြည့်မယ်ပြီးတော့ဒီကျွန်တော်တို့ website တွေကဒီတိုင်းထားမှာမဟုတ်ဘူးကျွန်တော် Facebook တို့ Google Ads တို့တွေကြော်ညာတွေလည်း run အောင်ပါအဲ့ကြတော့ Facebook pixel တွေဘာညာတွေထည့်မယ်ဆိုရင်တော့အဲ့ဒီ pixel တွေထည့်အဆင်ပြေမပြေအဲ့ဒါလည်းကြည့်ရမယ်ပေါ့နော်ပြီးတော့ Google Analytics ဆိုလည်းကျွန်တော်ကကိုယ့်ရဲ့ website ကိုဘယ်လိုလူတွေလာလဲဘာညာကွေးပါပေါ့နော် user behavior တွေအခြားသူတို့နဲ့ပတ်သက်တာတွေသိဖို့အတွက်Google Analytics ထည့်မယ်ဆိုရင်လည်းထည့်ပြီးသွားရင်ပေါ့နော်ဒီအလုပ်လုပ်လို့အဲ့ဒါတွေစစ်ရမယ်ပေါ့အဓိကကတော့ဒီ page တိုင်းစာမျက်နှာတိုင်းမှာ user flow ပေါ့နော် user journey က convenient ဖြစ်ရလားအဲ့ဒါလေးစစ်ရမယ်ပေါ့ဒါကတော့ usability test ပေါ့နော်ပြီးတော့ functional ပေါ့ functional ဆိုတာတော့သူစကားလုံးမှာတည်းပါပြီးသား function တွေပဲဖြစ်ရလားပေါ့နော်တကယ်သုံးရလားဥပမာဆိုရင်ကျွန်တော် website မှာဆိုရင်ကျွန်တော်တို့မှာ chatbot ရှိရဆို chatbot ကတကယ်တော့သုံးလို့ရရလားပေါ့နော်ပြီးတော့ဒီ links တွေ button တွေ links တွေ website ကနေပြန်ညွှန်းလိုက်မယ် links တွေအောင်ကောင်းရလား button ခလုတ်လေးတွေအောင်တကယ်နှိမ့်ရင်အခြားတစ်ခုကိုရောက်ရလားဥပမာကိုယ့်ရဲ့ website ကတစ်ခုဈေးရောက်ထားတဲ့ဟာဆိုရင်လည်း buy now နှိမ့်တကယ်ရော add to cart တွေကိုတွားရောက်လာပေါ့နော်ပြီးတော့ဒါတော့ကိုတော်တော်များများ website ဒီမှာပေါ့နော် business page တွေဆို press release တွေပါတယ်အဲ့လိုမျိုး press release တွေပါဒါမှမဟုတ်သတင်းနဲ့ပတ်သက်တဲ့ဟာလေးတွေပေါ့နော် news နဲ့ပတ်သက်တဲ့ဟာလေးဆိုရင်အဲ့ဒါတွေကျွန်တော်တင်ထားတာတွေရှိလားပေါ့နော်တကယ်ရောdownload လုပ်လို့ရလားဘာလို့ဆို CSR နဲ့ပတ်သက်တဲ့ဟာတွေ PR နဲ့ပတ်သက်တဲ့ဟာဆိုကျွန်တော် download လေးပဲ format လုပ်ပေးထားတာပေါ့နော်ကျွန်တော်ဒီ journalist တမားတွေပါညာတွေသူကရောက်လာပြီဒါလေးကို download လုပ်ရအောင် Microsoft file ပဲဖြစ်ဖြစ် PDF file ပဲဖြစ်ဖြစ်အဲ့လိုမျိုးတင်ထားပြီးရင်သူတို့အနေနဲ့ download လုပ်လို့ရရလားပေါ့နော်အဲ့ဒါကိုပြောတာနောက်တစ်ခုကကျွန်တော်တို့ကဒီကျွန်တော်တို့နောက်တစ်ခုရှိသေးတာ website မှာလူတွေကပေါ့နော် inquiry လုပ်ကြတယ်ပေါ့နော်ဥမာဖုန်းနံပါတ်တွေထည့်ကိုသိချင်တဲ့မေးခွန်းကိုပေါ့နော်ရေးခဲ့ပါပေါ့ပြန်ဆက်သွယ်ပေးပါမယ်ဆိုတဲ့ဟာကျွန်တော်တို့မှာရှိကြတယ် contact ads feature ပေါ့အဲ့ဒီ contact ads feature မှာလည်းကျွန်တော်တို့ကemail ကတကယ်အလုပ်လုပ်ရလားပေါ့နော်ဒီ contact ads ကိုနှိပ်လိုက်ပဲဆိုဥမာထားပါတော်တော်များများ info@website.com ပေါ့နော်ဒီ info ဟာကိုရောက်လာတာများပြီအဲ့လိုမျိုးဟာဆိုလည်းတကယ်ရောက်လာလားအဲ့ဒါလေးကျွန်တော် backend ကနေပြန်စစ်ပေးရမယ်ပေါ့နော်ပြီးတော့နောက်တစ်ခုကနည်းနည်း functional testing မှာ user ပေါ့နော်ဒီ website cookie တွေကိုhistory တွေ cookie တွေဘာညာဖြတ်ပြီးတော့ပြန်ပြီးတော့revisit လုပ်တဲ့အခါမှာမှန်မှန်ကန်ကန်ပေါ်ရလားပေါ့နော်ပြီးတော့ခုနကကျွန်တော်ပြောတဲ့ဒီ pixel တို့ Google Analytics တို့ဒါတွေကအခြား third party တွေနဲ့ချိန်ပြီးလို့ကျွန်တော်ထပ်ဆန်းလို့ရတယ်ပေါ့နော် performance testing ကကြတော့ကျွန်တော်တို့ခုနပြောတဲ့ပေါ့နော်ဒီ website ရဲ့ performance ကို website ရဲ့ loading တွေပေါ့နော်အဓိက speed test လို့လည်းခေါ်ရပေါ့ website ကဥမာဘယ်လောက်ကြာမှာ3စက္ကန့်အတွင်းတက်လာမှာဒါမှမဟုတ်5စက္ကန့်6စက္ကန့်လောက်ကြာနေမှာလားဒီနေရာမှာ loading ကြာရင်ကြာသလို customer တွေကbounce rates ကတက်မှာပဲပေါ့နော်ကြာနေတော်တော်များများပြန်ထွက်သွားမှာပေါ့ပြီးတော့ကျတော့ scalability အဲ့ဒါကြတော့ကျွန်တော်တို့ကဒီ website က traffic ဘယ်လောက်ထိနိုင်လဲပေါ့နော် stable ဖြစ်ရလားဥပမာဆိုကျွန်တော်တို့ဟိုလွန်ခဲ့တဲ့2နှစ်လောက်ဆို short talk မှာကျွန်တော်တို့11တို့ promotion တွေလုပ်တဲ့အချိန်မှာ traffic ကအရင်များတဲ့အတွက် website ကြီးอ่ะပေါ့နော်ဝင်လို့မရတော့ဘူးနော် crash ဖြစ်သွားတဲ့ပုံစံမျိုးဖြစ်သွားတော့အဲ့ဒါမျိုးဆိုသူတို့က scalability ကိုမဆန်းတာတော့မဟုတ်တော့ဘူးသူတို့အဲ့လောက်ထိဥမာထားပါလူ6000 9000လောက်ထိတစ်ချိန်တည်းမှာရှိမယ်လို့မမျှော်လင့်ခဲ့တာလည်းဖြစ်ကောင်းဖြစ်နိုင်အဲ့ကြတော့ကိုယ့်ရဲ့ website ကဘယ်လောက်ထိလူပေါင်းများစွာဆန်းနိုင်လားပေါ့နော်အဲ့ဒါလေးတွေကိုလည်းကျွန်တော်တို့ကစမ်းသပ်ရမယ် crash အဓိကတော့ crash မဖြစ်အောင်ပေါ့နော်ပြီးတော့ကျွန်တော်တို့ကဒီ configuration sizing provide the best performance level တဲ့ဘယ်လို configuration sizing ကperformance တွေပဲအကောင်းဆုံးလေပေါ့နော်ဒါကတော့ကျွန်တော်ဒီ technical သမားတွေပိုသိမှာပေါ့နော် configuration setting တွေပြန်ချိန်ရမယ်ပေါ့ပြီးတော့ကျွန်တော် compatibility test ဒီ test ကကြတော့ကျွန်တော်တို့ကဒီ ID operation team ကိုကျွန်တော် channel တွေလည်းဝင်စမ်းသပ်လို့ရတယ်ပေါ့နော်အဲ့လို test ကိုကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ website ကမတူညီတဲ့ browser တွေမှာပြတာမှန်ရလားပေါ့ဥပမာ Chrome ကကြည့်ရရှိမယ် Safari ကကြည့်ရရှိမယ် Mozilla Internet Explorer Opera အများကြီးပဲပေါ့နော်အဲ့လိုမျိုးမတူညီတဲ့ browser တွေကနေဝင်ကြည့်ရင်မှန်မှန်ကန်ကန်ပြရလားပေါ့ပြီးတော့ကျတော့ဒုတိယတစ်ချက်မတူညီတဲ့ device တွေပေါ့ဥပမာ iPhone ကနေကြည့်ရရှိမယ် Android ကနေကြည့်ရရှိမယ်ဒါမှမဟုတ်ပေါ့နော် tablet တွေကနေကြည့်တာလည်းရှိနိုင်တယ်ပေါ့အဲ့ဒါတော့မတူညီတဲ့ device တွေကနေမတူညီတဲ့ operation system တွေကနေကြည့်ရင်မှန်မှန်ကန်ကန်ပြရလားပေါ့အဲ့ဒါတွေလည်းစမ်းတွေ့ရမယ်ပြီးတော့ဒီခါကျရင်ကျွန်တော်တို့ font တွေပေါ့နော် font တွေစာတွေကဒီ browser မှာမှန်နေမယ်နောက် browser မှာဥမာဒီ font ကို support မပေးလို့အမှန်မပြရလည်းဖြစ်ကြမယ်အဲ့ဒါမျိုးဆိုရင်ကျွန်တော်တို့ကဘယ်လို browser အားလုံးကို support ဖြစ်တဲ့ဘယ်လို font မျိုးကိုသုံးမလဲဒါမျိုးလေးကျွန်တော်စဉ်းစားရမယ်ပေါ့နော်ပြီးတော့ပုံတွေပေါ့ပုံတွေကလည်းဒီမှာဒီ color တုံးအတိုင်းနောက်ဟာမှာထွက်ရလားပေါ့နော်ဒီ browser ကနေကြည့်ရင်ဒီပုံကအဆင်ပြေမယ်နောက် browser နဲ့ကြည့်ရင်ဒီပုံကြီးကတလွဲဖြစ်နေလားပေါ့နော်ဝါးနေလားဒါမှမဟုတ်ဥမာအဝါရောင်ဆိုလဲအဝါရောင်ဒီမှာမြင်ရတဲ့အဝါရောင်နဲ့နောက် browser မှာမြင်ရတဲ့အဝါရောင်တူလားအဲ့ဒါလေးလည်းကျွန်တော်ကစစ်ပေးရတယ်ပေါ့နော်ဒီကတော့ကျွန်တော် website အကြောင်းလေးတွေပြောသွားတာပေါ့နော် website အကြောင်းလေးပြီးသွားရင်ကျွန်တော်ကဒီ SEO အကြောင်းပို့ရောက်လာမယ်နော် search engine optimization SEO ဆိုတာဘာလဲတဲ့what is SEO? SEO is the process of making improvement on and off your website in order to gain more exposure in search engine results အဓိကတော့ကျွန်တော်ကဒီ website တစ်ခုကိုကျွန်တော်ကရှာမယ်ဆိုရင်
www.website.com ဆိုပြီးတော့ကျွန်တော်တို့အမြဲမှတ်မိခြင်းမှာမှတ်မိမယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီဥမာဟိုအဲ့ website နဲ့ပတ်သက်တဲ့ keyword ကျွန်တော် Google search တို့အဲ့လိုမျိုးပေါ့နော် search engine တစ်ခုမှာရှာတာများတယ်အဲ့ကြတော့အဲ့လိုမျိုး search engine မှာရှာလိုက်ပြီဆိုရင်ကိုရှာတဲ့ information ကိုဟိုပေါ့နော်ကိုယ့်ရဲ့ customer တွေကကိုယ့်ရဲ့ business ကိုရှာလိုက်ပြီဆိုရင်ကိုကတော့ပြနေမှာဖြစ်မှာလေဘယ်သူမှကိုယ့်ရဲ့ဟိုဒီပေါ့နော် website URL ကိုအလိုရကောင်းရခြင်းမှာရတဲ့လူတွေရမှာပေါ့နော်အလို့မရအဲ့လိုမရဘူးသူသွားရှာတဲ့အချိန်မှာကိုယ့်ရဲ့ဟာကိုတွေ့လားမတွေ့ဘူးဆိုရင်ကျွန်တော်ကဒုက္ခရောက်ပြီပေါ့နော်ကို page ကိုသူတို့ရှာမလို့အခြား community page ကိုရောက်သွားနိုင်တယ်အဲ့ကြတော့ဒီလိုမျိုးပေါ့ website မှာကိုပို့ပြီးတော့ exposure ရအောင်လူပိုမြင်အောင်ပေါ့နော်ဒီလိုမျိုးစာတင် keyword တွေရလိုက်တဲ့အချိန်မှာပိုပြီးမြင်အောင်တောက်လျှောက် improvement တွေကိုဟိုတောက်လျှောက်ပေါ့နော်ကို website ထဲမှာကို website ပြင်ပမှာတိုးတက်မှုတွေဖြစ်အောင်လုပ်နေတော့ကျွန်တော် search engine optimization လို့ခေါ်ပါတယ်တဲ့အဲ့လိုမျိုးလုပ်ခြင်းအပြင်ဘာအကျိုးကျေးဇူးရမလဲဆိုရင်search results တွေမှာပို့ပြီးတော့ exposure ဖြစ်မယ်ပေါ့လူတွေများများပို့တွေ့မယ်ပို့တွေ့တော့ကိုယ့် website ကိုလူတွေပို့ရောက်လာမယ်ပို့ရောက်လာတဲ့အတွက်သူတို့ကပေါ့နော်ဒီ website ထဲမှာ activities တွေပို့ပြီးတော့ရှိလာမယ်ပေါ့နော်ဟိုနောက်ဆုံးကိုယ့်ရဲ့ ultimate goal ဖြစ်တဲ့ customer ဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့အဲ့လိုမျိုးပြီးတော့ကျွန်တော်တို့ကဒီဟိုကိုယ့်ရဲ့ဒီရှာ online မှာရှာဆိုတော့ကျွန်တော်ကကိုယ့်ရဲ့ business ကိုဟိုဒါတစ်ခါလေးရှာတာဓာတ်ရိုက်ရှာတာလည်းရှိတယ်တစ်ခါလေးကြာရင်ပေါ့နော်ကိုယ့်ရဲ့ business ကိုသူတို့မတည်သေးတဲ့အတွက်ဥပမာကိုယ့်ရဲ့ business ကစာအုပ်ရောင်းတဲ့ဟာဆိုကိုယ့်ရဲ့စာအုပ်ဆိုင်နာမည်ကိုတည်ရလူကစာအုပ်ဆိုင်နာမည်ကိုတန်းရှာတာဖြစ်ကောင်းဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့စာအုပ်ဆိုင်ကိုတစ်ခါမှမတည်တဲ့လူတယောက်ကစာအုပ်ကြောင်ရှာရင်းနဲ့ကိုယ့်ရဲ့စာအုပ်ဆိုင်ဟာဒီဒါတွားပြမယ်ဆိုရင်ကျင်းနေပါကိုယ့်စာအုပ်ဆိုင်ဝင်ကြည့်ပါပေါ့နော်အဲ့ကြတော့ဟိုဝင်ပြီးတော့ဟိုလဲပြီးပေါ့နော်အဓိကကြတော့ဟိုအနည်းဆုံးတော့ပေါ့နော်ဟိုဘယ်လိုပြောရမလဲကျွန်တော်အပြင်မှာလမ်းလျှောက်သွားမယ်ဆိုရင်ကျွန်တော်တို့ကဥမာဆိုင်တွေ့မယ်ပေါ့နော်ဥမာစားတောက်ဆိုင်ဆိုလေစားတောက်ဆိုင်မှန်တည်အောင်တော့သူကပြထားမှာအဲ့တော့မှအပြင်ကလူကအော်ဒါစားတောက်ဆိုင်မှာလားဆိုတည်ပြီးတော့ဝင်ကောင်းဝင်နိုင်မယ်ပေါ့နော်ဝင်ချင်မှလည်းဝင်မဝင်ဘူးဒါပေမဲ့အနည်းဆုံးတော့သူကဒါစားတောက်ဆိုင်မှာလားဆိုတော့တည်သွားဖို့လိုတယ်ပေါ့နော် SEO ဆိုတာဒီသဘောတရားပဲသူတို့ကတော့ဒီဟာနဲ့ပတ်သက်တာရှာခြင်းမှရှာတယ်ဒါပေမဲ့အဲ့လိုရှာတဲ့အချိန်မှာကိုယ့်ရဲ့လုပ်ငန်းပေါ့ကိုယ့်ရဲ့ဒီ business ကဒီ search page မှာပြနေမယ်ဆိုရင်ဒီလူတယောက်ကအော်အနည်းဆုံးတော့ဒါရှိပါလားဆိုတော့တည်သွားမယ်ပေါ့နော်တည်ပြီးတော့တည်ရဲ့လူကတည်သွားမယ်တည်ပြီးတော့ဝင်ကြီးရဲ့လူကကြည့်သွားမယ်အဲ့ဝင်ကြီးရဲ့လူတွေကမှ customer ဖြစ်လာတဲ့ကောင်လည်းဖြစ်လာနိုင်တယ်ပေါ့နော်search engine ဆိုတာပါတယ်တဲ့ search engine ဆိုတာတော့အဓိက software system ပေါ့နော်trying to find and understand all website contents out there on the internet ကျွန်တော် internet မှာရှိသမျှ web content တွေအကုန်လုံးကိုကျွန်တော်တို့ကဒီ search engine တွေကအမြဲတမ်းရှာဖွေနေတယ်ပြီးတော့ဒါနားလည်ဖို့အမြဲကြိုးစားနေတယ်တဲ့ပြီးတော့သူကတော့ it quickly deliver information based on phrase user might be searching for လူတွေရှာတဲ့ဒီပေါ့နော်ကျွန်တော် keyword လေးတွေပေါ့ phrase လေးတွေပေါ်မူတည်ပြီးတော့ information တွေကိုလှည့်မြန်စွာဘယ်လောက်တောင်လှည့်လဲဆိုရင်ကျွန်တော်တစ်စက္ကန့်အောက်ပေါ့နော်တစ်စက္ကန့်အတွင်းမှာအများကြီးသူက information တွေကိုကြာလာနိုင်တယ်ပေါ့ဒီမှာဆို search engine မှာဆိုကျွန်တော် Google တို့ရှိတယ် Yahoo တို့ Bing တို့ Yandex တို့အများကြီးရှိတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းတော့မြန်မာပြည်မှာတော့ Google ကတော့အသုံးအများဆုံးပေါ့နော်ဂျပန်တို့ပါမှာဆိုရင် Yahoo တို့ကတော့ပိုသုံးတယ်ပေါ့ပြီးတော့အဲ့ဒါ SEO trick ဆိုတာဒါပါလဲဆိုတော့ဒီ search engine optimization ဘယ်လိုလုပ်မလဲပေါ့နော်ဒီကောင်လေးကတော့ကျွန်တော်တို့ကSEO အကြောင်းပြောမယ်ဆိုကျွန်တော်တို့ကဒီ SEO ကဒီ digital marketer တိုင်းလည်းလုပ်နိုင်တာမဟုတ်ဘူးပြီးတော့ SEO specialist ကတက်တက်ရှိရပေါ့နော်အထူးသဖြင့်မြန်မာနိုင်ငံလိုနိုင်ငံမျိုးမှာဆိုရင် SEO ဘိုင်းဟိုပါပေါ့နော် specialist ကနည်းနည်းလက်ချိုးယူလို့ရတယ်ပေါ့နော်ရှိတော့ရှိရရှားတယ်ပေါ့နော်အဲ့ကြတော့ကျွန်တော်တို့ကဒီမှာဟို basis နားလည်အောင်ပြောပြအောင်ပေါ့နော်ဒါပေမဲ့တကယ် SEO ဘိုင်းအရန်ဟို passion ဖြစ်လို့ဟိုလုပ်ချင်တယ်ဆိုရင်ကျွန်တော်က SEO နဲ့ပတ်သက်တဲ့ course လေးတွေကိုကျွန်တော်တို့ကဒီပေါ့နော်ဟို face to face meeting လေးတွေမှာညွှန်ပေးမယ်ပေါ့နော်ဘာလို့ဒီကောင်ကကြတော့ကျွန်တော်ကဟို digital agency တွေမှာလုပ်နေတဲ့လူတိုင်းတောင်မှ SEO မလုပ်ရဘူးပေါ့နော်ဘာလို့ဆိုတော့ဟိုကိုယ့်ရဲ့ဒီ client အပေါ်ဒါမှမဟုတ်ကိုယ့်ရဲ့ business အပေါ်မှာလည်းမူတည်တာဟိုဒီ company တိုင်းက Facebook page ရှိပေမဲ့ company တိုင်းက website page မရှိဘူးပေါ့နော်website page ရှိတဲ့ business တိုင်းတောင်မှဒီကိုယ့်ရဲ့ website ကို optimize မလုပ်တစ်ခါလောက်ပေါ့နော်တစ်ခါလောက် website create လုပ်လိုက်တယ်ပြီးတော့တော်တော်များများပြစ်ထားလိုက်တာများတယ်ပေါ့SEO ကကြတော့မဟုတ်ဘူးအများတန်းပေါ့နော်ကိုယ့် website ကို fresh ဖြစ်နေအောင်ကိုယ့် website ကိုပေါ့နော်ဒီဟို relevant ဖြစ်နေအောင်လူတွေစာနေ keyword ရှာရင်အများတန်းကိုယ့် website ကို visible ဖြစ်နေအောင်အများတန်းအားထုတ်နေတာပေါ့နော်အဲ့ဒါ SEO မှာနည်းလမ်းနှစ်ခုရှိပါတယ် black hat နဲ့ white hat ပေါ့နော်ဒါကတော့ဟို informal သူကရှင်းပြတာ black hat strategy ကပါလဲဆိုတော့ duplicate content ဆို invisible text and text keyword ဒါကတော့ကျွန်တော်အကြမ်းမြင်ရှင်းပြမယ်ဆိုရင်ပေါ့နော်ဥမာဟိုဒီ black hat နည်းလမ်းကြတော့ဟိုပေါ့နော်ဒီ standard ဟာကိုလိုက်နာတာမဟုတ်ဘူးသူကအလွယ်တကူဖြတ်လန်းပေါ့နော်ဒီဟာအချို့ဟာတွေကဟို ethical လည်းရှိချင်မှရှိမယ်ပေါ့နော်ဥမာဟို SEO မှာကွာဟိုမှာဒီဥမာပေါ့နော်ဟိုစာအုပ်အကြောင်းရှာတယ်ဆိုရင်အဲ့စာအုပ်နဲ့ပတ်သက်ပြီးတော့ top results တွေမှာဘယ်လိုမျိုးဟာတွေကပေါ်နေလဲပေါ့အဲ့ဒီမှာရှိတဲ့ content တွေတိုင်းကိုယ့်ရဲ့ website ကနေလိုက်ကူးလိုက်တာပေါ့နော် duplicate content ပေါ့
အဲ့ဒီ website အဲ့ဒါကြတော့ဘာဖြစ်လဲဆိုတော့သူများရဲ့ content ကြီးကိုကူးထားတယ်။ပြီးတော့အဲ့မှာဟို top result မှာပြတဲ့အတိုင်း like ကူးတာဖြစ်တဲ့အတွက်မြန်တော့တက်လာမယ်ပေါ့နော်ကိုယ့်ဟာပါတက်လာမယ်။ဒါပေမဲ့ဟိုကိုယ့်ရဲ့ဒီ content ကတော့တကယ်ဟို authentic မဖြစ်ဘူးပေါ့နော် relevant လည်းဖြစ်ချင်မှဖြစ်မှာပေါ့။ပြီးတော့ကျတော့ဒီ invisible text တွေမြုပ်ထားတာတို့ staff keywords တွေကိုတခါကျတော့အများကြီးထည့်တာပေါ့နော်မပေါ်ကွန်ပျူတာနဲ့ရှင်ကိုယ့်ရဲ့ဟာကြီးကိုမပေါ်ပေါ့နော်ဟို keyword တွေကိုအများကြီးထည့်တာတခါကျရင်ကိုကတခုခုပေါ့နော် search engine မှာရှာလိုက်တယ်အဲ့ဟာနဲ့လုံးဝမဆိုင်တဲ့ website တခုရောက်သွားပြီဘာလို့လဲဆိုတော့ကိုက keyword တွေအများကြီးပါနေအဲ့ဟာကြီးပြထားတယ်အဲ့ကြရင်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီ page ကိုအဲ့လိုပြောမျှခေါ်တာဖြစ်တဲ့အတွက်ကိုရီးယားလည်းစိတ်တူတယ် user experience လည်းမကောင်းဘူးပေါ့နော်ပြီးတော့ဒီမှာ cloaking or redirecting user to another site ဆိုပြီးပေါ့နော်ဒီလိုတခုနီးလန်းနဲ့ညှိုးလိုက်တယ်ပြီးတော့အဲ့ website ကိုရောက်လာတဲ့အချိန်မှာသူတို့ကမဟုတ်ပါဘူးအခြားတစ် page ကိုသွားပြီးပါဆိုအဲ့လိုမျိုးညှိုးနိုင်လည်းအများကြီးပဲဂျင်းတွေပေါ့နော်တခုကလေဆိုပြီးတော့link from site with non relevant content ပေါ့တကယ်ကိုရှားတဲ့အကြောင်းအရာနဲ့မဆိုင်မင်းနဲ့ဟို content နဲ့မဆိုင်မင်းနဲ့ပေါ့နော် website တွေရောက်သွားတယ်ပေါ့နော်ပြီးတော့အဲ့ link တွေရောက်သွားတယ် keyword tagging clickbait ပေါ့နော်တခါကြရင်ကျွန်တော်တို့ကဒီ Facebook မှာဆိုလည်း clickbait တွေရှိတယ်ဒီ website SEO မှာဆိုအဲ့လိုမျိုးပဲပေါ့နော်ဟိုထင်အောင်ထင်မှားဖြစ်အောင်လူစိတ်ဝင်စားလာပေါ့နော် promotion တွေရှိတယ်ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုနီးလန်းနေနဲ့လဲသူတို့ကဒီပေါ့နော် black hat နီးလန်းနေနဲ့လောက်တာပေါ့နော် spam comments တွေဟိုတကယ် comment အစစ်တွေမဟုတ်ဘူးပေါ့နော်စီ fake ဟာတွေနဲ့လောက်တာတွေလည်းရှိမယ်ပြီးတော့ doorway page getaway page ပေါ့နော်ဒါကတော့ခုနဟို promotion နဲ့ဟာလေးနည်းနည်းဆန်မယ်ပေါ့နော်ဟိုဟာဒီကျွန်တော်လည်းတွေ့မှာတခါလေးဟို website တွေမှာပေါ့ဒီမှာ iPhone ရအောင်ပါလာလိုက်ပါဘာညာပေါ့နော်အဲ့လိုမျိုးအတူရောင်ဟာတွေလည်းအများကြီးရှိတယ်ပေါ့နော်ဒီ white hat strategy ကကြောင့်တကယ် Google ကိုယ်တိုင်ပေါ့နော်ဒီ search engine တွေကိုယ်တိုင် recommend လုပ်တာဟာလေအဲ့ဒါဘယ်လိုနည်းလမ်းလဲဆိုတော့ relevant content ပေါ့ကိုတင်တဲ့ content ကကိုရောင်းချမဲ့ပစ္စည်းပဲဖြစ်ကိုယ့်ရဲ့ business ဒါမှမဟုတ်ပစ္စည်းရောင်းချရင်မှမဟုတ်ပေါ့နော်ဟိုကိုကဒီရောင်းချတာကိုဦးစားမပေးဥမာ blog ဆိုလဲပေါ့နော်ကိုတင်တဲ့ content ကိုယ့်ရဲ့ objective ပေါ့နော်ကိုယ့်ရဲ့ဟိုဟာ brand objective ဒါမှမဟုတ် business objective နဲ့ကိုက်ရမယ် relevant ဖြစ်ရမယ်ပေါ့နော်ပြီးတော့ well label image တွေဆိုလဲကျွန်တော်တို့ကပုံလို့မြင်ပေမဲ့ဒီခုနပြောတယ်ပေါ့နော် search engine တွေကဒါတွေကိုသူကဟို code တွေအနေနဲ့ပဲမြင်မှာပေါ့အဲ့ကြောင့်ကျွန်တော်တို့ကဒီ label တွေကိုကျွန်တော် search engine နားလည်လိုက်မယ် label မျိုးတွေတက်ထားပေးရမယ်ပေါ့နော်ပြီးတော့ဒီ website တွေမှာသုံးမဲ့ links တွေ reference တွေကလည်း relevant ဖြစ်ရမယ်ပြီးတော့ဒီစာလုံးပေါင်းတွေသုံးမယ်ဆိုလဲပေါ့နော်ဟိုဘန်စကားတွေအရင်သုံးတဲ့ဟာမျိုးထက်ဆိုင်တကယ်ပေါ့နော် good spelling and grammar တွေသုံးရမယ်ပေါ့နော်ပြီးတော့ HTML ဟာတွေကလည်း standard compliance ဖြစ်ရမယ်ပြီးတော့ page title လေးတွေပေါ့ page title လေးတွေကလည်း unique ဖြစ်ပြီး relevant ဖြစ်ရမယ်ပြီးတော့ proper title and keyword site performance ကကြောင့်ခုနပြော mobile friendly ဖြစ်တဲ့အချက်တို့ loading မြန်တာတို့ site speed တွေမြန်တာတို့အဲ့လိုမျိုးအချက်လေးတွေကလည်း SEO အတွက်ကောင်းတယ်ပေါ့နော် quality inbound link ကိုတုံးလိုက်တဲ့ link တွေအကုန်လုံးကလည်းဟို quality ဖြစ်နေရမယ်ပေါ့နော်ဟိုတလွဲ link တွေအများကြီးရှောက်ထည့်ပြီးစိတ်ဝင်စားအောင်လုပ်တာမျိုးမဟုတ်ဘူးเนาะပြီးတော့နောက်ထပ်ပေါ့နော်အခြား SEO အတွက်နောက်ထပ်ကောင်းတာတစ်ခုကအခြား link တွေပေါ့နော်ဥမာကိုကကြတော့ဒီခရီးသွားဥမာပေါ့ website တစ်ခုဆိုရင်ခရီးသွား blogger တွေကကိုယ့်ရဲ့ website ကိုညွှန်းပေးထားမျိုးဒါမျိုးဆိုဆက်တဲ့ external ဟာတွေကနေဆက်ထားပါပေါ့နော်အဲ့လိုမျိုးဟိုဆက်နေတဲ့ link တွေက relevant ဖြစ်တယ်ဆိုရင်ပိုကောင်းတယ်ပေါ့နော်ပြီးတော့ focus on user experience ကိုယ့် website ကိုရောက်လာတဲ့လူတွေ convenience ဖြစ်မဖြစ်တယ်လို့လဲဒါတွေကိုသူတို့ကဒီ search engine တွေကကြည့်တယ်တဲ့ဒီ SEO ကိုလည်းကျွန်တော်ကဒီ digital career guide video လေးပြချင်ပါတယ်ဒါဆိုသူကခုနကျွန်တော်ပြောခဲ့တဲ့ဟာကိုသူကအစအနေပြန်အခြေခံပြန်ရှင်းပြပါပေါ့နော် Hello, welcome to our introduction to search engine optimization, also known as SEO. We're going to be finding out how search engines understand your website so you can tweak it accordingly. This means your content will be shown to lots more potential customers. First up, some advice from Adrian on how learning about SEO really helped his business. Optimizing my site for organic search has been absolutely essential. I wouldn't want to be in a position where I'm just running a site just on ads. It needs to be ads and organic. That's a fully balanced business model. Get your site completely sorted out. Make sure your site is as clean as it can be, looks great, works on a responsive theme, to make sure every page on your site is doing what it's supposed to do. The first thing I do in the morning is click to see where I am for best man speech. I'm nudging on page 2 of Google now, which to me is like Christmas. If I have the best site with the best information, I will stand out, and that's the plan. Simple. Every day, millions of people search online for everything from airline tickets to zoos. This means there are millions of opportunities for businesses to appear in front of potential customers.
Let's say you own a small farm and want to expand by selling your produce online. SEO helps search engines understand better what you have to offer. This means when someone searches using a word or phrase related to your business, like let's say heirloom tomatoes, you're more likely to appear in their results. When a search engine returns results, some of them are paid advertisements. The rest are unpaid results that the search engine believes are relevant to the phrases entered into the search box. These are referred to as organic results. Search engines have formulas or algorithms that help them order the list of results. The search engines constantly scour the web for new content and try to make sense of it. Where your website appears in these results is affected by the words you use on your site. Fresh farm produce, for example, as well as other factors, such as how many websites link to yours. Does this seem confusing? Well, how's this? Think of a search engine like a matchmaker. The goal, to find the searcher exactly what he or she is looking for on the web. But how does this work? Well, to present the best possible results, the engines look for as much information as possible about websites. They might look at how popular sites are or what other people or sites are saying about them. They might consider words on web pages or keywords in the code of a page to better understand the topic. Each of these components will help search engines find the best match for your search. Search engines can now also consider the searcher's geographic location. A search from the UK will display a localised set of results. Chances are the same search originating from France will show different results. And with the explosion of mobile usage, search engines now consider the devices people use when they perform a search. But just like a matchmaker who's been in business for years gets better and better, search formulas evolve and add more and more information along the way. Are you wondering what you can do to make your site more attractive to search engines? We'll touch more on this in other videos, but here's a good starting point. What search engines value most is unique, engaging, relevant content, because their job is to find and show the most useful stuff. So there we have it. Search is a simple thing to use, and many of us use it every day. But what's happening behind the scenes is constantly changing. To effectively promote your website online, you've got to keep tabs on what search engines value most and make sure your website gives it to them. As we go along, we'll tell you much more about how search engines work and help you to create a strategy for improving SEO in order to achieve your business goals. ဒီကတော့ဗောနော်ဒီ SEO ကိုလုပ်တယ်ဆိုတာကို website မှာရှိတဲ့ web content တွေအကုန်လုံးကိုသူကကြည့်မှာကြည့်ပြီးတော့ကျွန်တော်တို့တစ်ခုချင်းစီဗောနော်အဓိက user တွေရှာတဲ့ဟာသူကတော့ရှင်းပြသွားတာတော့ matchmaker လိုမျိုးပဲဗောနော်ဒီ user တွေရှာတဲ့အချက်လက်နဲ့အကိုက်ညီဆုံးဟာဘာလို့ internet မှာကြောင့်ကျွန်တော်လူတိုင်းอ่ะဗောနော်ဟိုတင်ကြတင်နိုင်တယ်အဲ့ကြတော့ information တွေအများကြီးပဲဗောအဲ့ထဲမှာသူကအကောင်းဆုံး relevant အဖြစ်ဆုံးဗောနော်အဲ့ဒီဟာကိုသူကရွေးချယ်ပြအောင်မှာဆိုတော့အဲ့ကြောင့်သူကဟိုဆက်နောက် video တွေမှာဘာရှင်းပြအောင်လဲဆိုတော့ဒီ SEO တွေက ဒီ search engine တွေကဘယ်လိုမျိုးဟာမျိုးတွေဆိုသူကဘယ်လိုမျိုးဟာမျိုးတွေကြိုက်လဲပေါ့ဘယ်လိုမျိုးအမှတ်ပေးမလဲ search engine တွေကဘယ်လို rank လုပ်လဲဒီလိုမျိုးသူ့ရဲ့ဥပမာကျွန်တော် Samuel တစ်ခုမှာလာမှာပေါ့နော်ဒီ Samuel ကိုဘယ်လိုအချက်လက်တွေကိုမေးတဲ့မေးခွန်းဘယ်လိုအချက်လက်တွေဖြည့်ရင်အမှတ်ပေးခံရမလဲဆိုတော့ကျွန်တော်ကကြည့်သေးတာအဲ့လိုမျိုးပဲ search engine တွေက website တစ်ခုကိုကြည့်မယ်ဆိုရင်သူတို့ဘယ်လိုအချက်တွေကြည့်လဲပြီးတော့ဘယ်လို rank အမှတ်ပြန်ပေးလဲပေါ့နော်အဲ့လိုအချက်တွေကိုနားလည်အောင်လုပ်ဖို့သူကရှင်းပြအောင်ပြီးရင်တော့ကျွန်တော်ဒီမှာဆိုfresh fan produce ပေါ့နော်ဒီ fresh fan produce ကဒီဟာတဘာဝ organic ပစ္စည်းတွေထုတ်လုပ်တဲ့ဒီဟို website တစ်ခုကိုသူကနမူနာပေးပြီးဆက်ပြီးရှင်းပြအောင်ပါလား Once you have a good grasp of search engine optimization, SEO, you're ready to optimize your website. We're going to take you through the process step by step. You'll learn to develop, prioritize, and adjust your plan to suit your goals. But first, let's see how important having a good SEO plan has been for Mike's hot air balloon business. What I've learned over the year which I've been trading is to really pin down and to come up with a more structured plan. It means I'm able to target and focus and put my efforts in a much more concentrated and effective way that delivers better results. Things like, I didn't know before that Google filters words
So misspelling of words, variances on words or themes. I can cut down on a lot of that chatter, if you like, or that wasted effort. And I'm also using things like maps to target localized business, which I want to try and attract. I've really been able to see the benefits. For example, my listing has improved on the organic Google sites. And of course, because I'm meeting the passengers, I'm meeting my customers, I'm able to get that direct feedback from them. Let's say you want to reach new customers for your fresh from the farm fruit and veg online delivery service. Your first step should be keyword research. That means finding out what your potential customers are searching for. Are they looking for organic produce, weekly fresh vegetable deliveries? By the way, if you want to learn more about keyword research, check out our lesson about choosing keywords to focus on. Next, consider related. ဒီ keyword research အကြောင်းတော့ကျွန်တော်တို့ပေါ့နော်ဒီ Google ကနေ Google Ads အကြောင်းရှင်းတဲ့အချိန်မှာ Google ကနေ search ads တွေ run တဲ့အချိန်မှာကျွန်တော်ထပ်ရှင်းပြမယ်ပေါ့နော် keyword research ဘယ်လိုလုပ်မလဲဒီ Google Ads ထဲမှာပဲဒီ keyword planner ရှိတယ်ပေါ့နော်အဲ keyword planner မှာကျွန်တော်တို့ကဒီဘယ်လို keyword တွေဥပမာ website တစ်ခုမှာဆိုလဲဘယ်လို keyword တွေကိုလူတွေကရှာတာများလဲအဲ့ဒီဟာလေးတွေကျွန်တော်ပြန်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ကျွန်တော်အဲ့ဒီသူပြောချင်တာဒီ SEO plan မဆွဲခင်မှာအရင်ဆုံးပထမဆုံးလုပ်တင်တာကတော့ keyword research လုပ်တင်တယ်ဆိုတဲ့အချက်ကလေးကိုပြောတာပါ Topics. Are vegetarian diets popular? Do requests for gazpacho recipes come up? This will help you make your keywords more specific and a better match to what your customers are looking for. You should do this at least once a year as part of your SEO plan. Once you've identified good keywords, take a look at how you're doing in search results for those words. How many of these words and phrases bring up your website on a search engine? Are there specific topics that don't bring much traffic to your site? This info will help you figure out what's working for you and what's not. If a popular phrase like fresh farm vegetables isn't pointing customers to your site, you can address those missing pieces in your SEO plan. Once you've discovered the gaps in your SEO performance, your next step is to think about how to fix them. Maybe none of the content on your site mentions that you can arrange regular seasonal deliveries. Is no one linking to your site? Perhaps you can invite food bloggers to check out your farm in a hope that they'll mention you in a future blog post. Make a list of anything you think might improve your SEO performance. Okay, so now you have quite a to-do list, but don't worry, it's just time to prioritise. It's natural to want to tackle the items that will give you the biggest bang first, but be realistic. Adding an entire section about sustainable farming methods to your site might require hiring a programmer to help, which might cost a fair bit. In the short term, you could post a quick article about the topic on your blog. The next step, give yourself a deadline for each task so you're working through your SEO plan steadily throughout the year. Okay, once you've set this plan in motion, don't just forget about it. Your SEO plan will change over time. But how do you know when it needs updating? Well, one easy way is to check in when you're making other changes to your business, like introducing a new product or redesigning your website. Also remember that search engines release new features and improve their algorithms. For example, many have made adjustments because so many people now search on mobiles. Finally, adjust your plan when something isn't working. Is there a web page that's not getting much organic traffic? It may need a refresher. Are you attracting visitors to your site but not making sales? Or perhaps you need stronger calls to action. Review your results regularly and shift focus to the areas that need help. ပြီးတော့နောက်တစ်ခုကပေါ့ကျွန်တော်ဒီမြန်မာပြည်မှာရှိတဲ့ website တွေတော်တော်များများဒါတော့ website စ launch လုပ်တဲ့အချိန်မှာ content အတိုင်းပဲပေါ့နော်ဒီတစ်နှစ်လုံးတစ်ခါကျ2နှစ်3နှစ်လောက်ဒီစာကြီးပဲ information ပဲထည့်ထားတယ်အဲ့တော့ကျွန်တော်တို့ဒီ SEO ကလည်းသူကဒီ Facebook ကကျွန်တော်တို့ဒီဟိုဟာရှာသလိုမျိုးပဲပေါ့နော်သူက content တွေရဲ့ဟို freshness တွေအဲ့ဒီလိုမျိုး content ဟိုပေါ့နော်ဟို fresh ဖြစ်တာကိုလည်းကြည့်ရပေါ့နော်ဟိုဟာအဲ့ကြောင့်ကိုယ့်ရဲ့ website ကြီးကဟိုးစလာတဲ့ဒီ keywords တွေပဲနော်အများအားနဲ့ update လုပ်မနေဘူးပြီးတော့ဟို user တွေရှာတတ်တဲ့ဟိုဟာဒီနဲ့လဲလိုက်ပြီးလိုက်ရောညီတွေပေါ့နော် update လုပ်မထားဘူးဘယ်လို trend တွေရှိနေပေါ့နော်ဥပမာဖုန်းရောင်းနေဆိုလဲဖုန်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး keywords တွေလူတွေရှာတတ်လဲပေါ့နော်အဲ့ဒီဟာဥပမာဒီနှစ်စမှာလုပ်ဖြစ်ပေမဲ့နောက်နှစ်ရောက်လာတဲ့အချိန်မှာဒီ keywords တွေလူတွေကရှာနေမှရှာတော့မှာအဲ့တော့ကိုယ့်ရဲ့ content ကလည်းဟို update ဖြစ်မနေဘူး relevant ဖြစ်ချင်မှဖြစ်တော့မှာပေါ့နော်အဲ့ကြတော့ကျွန်တော်တို့ကအမြဲတမ်းဟိုဟာစောင့်ကြည့်ပြီးတော့ up to date ဖြစ်အောင်လုပ်နေဖို့လိုတာပေါ့နော် content တွေ refresh လုပ်နေဖို့လိုတယ် And that's how you build an SEO plan. Let's recap.
Start with keyword research to understand what your customers are looking for. Then use that info to assess your successes and failures. Brainstorm solutions to improve your weak spots and prioritize them. And never be afraid to redo your SEO plan based on changes in your world and the world of search engines. Be sure to check out our lesson explaining the SEO process that has more helpful information to get your plan in motion. ဟုတ်ခုနကတော့ SEO plan ကိုပြောပြရအောင်เนาะ plan ဘယ်လိုဆွဲမလဲ keyword research ကနေစပြီးတော့ plan ဘယ်လိုဆွဲမလဲဆိုတော့သူကအချင်းချင်းပြောပြီးတဲ့အချိန်မှာဒီ SEO process ကိုသူကစပြီးရှင်းပြတော့မှာပေါ့နော် Hey there. In this video, we'll explain why search engine optimization, SEO, is an ongoing process and the steps you'll need to take to reach your goals, such as discovering what words and phrases people used တခုလောက်ဖြတ်ပြောဒီသူကပေါ့နော်ရှင်းအောင်တော့ပြောတာ SEO က ongoing process ပေါ့နော်တခါတည်းတစ်ချိန်လေးတည်းလုပ်ပြီးတော့ရက်လိုက်ရမယ့် process တော့မဟုတ်ဘူးတဲ့ဒီ ongoing process ပေါ့နော်ပြီးတော့じゃခုနကဆိုလဲဟိုလူဆိုလဲဟို bestman speak ဆိုပြီးတော့သူဆို SEO လုပ်တယ်ပေါ့နော်ဒီဟာယောက်ျားလေးတွေ speech ပြောတဲ့ဟာမှာသူကဟိုဘယ်လို content မျိုးတွေကိုသူက provide လုပ်ပေးတဲ့ဟာထင်ပါတယ်အဲအကြသူတို့သူဆိုလဲမနက်တိုင်းဝင်ကြည့်ရပေါ့နော်ဒီ bestman speech လို့ရှာလိုက်တဲ့အချိန်မှာသူကလက်ရှိချိန်မှာတော့ ranking မှာဒုတိယတက်တယ်ပေါ့နော်သူကအဲ့ဒါသူကနံပါတ်1ဖြစ်အောင်နှီးတိုင်းပေါ့နော်နံပါတ်1ဖြစ်အောင်ပြီးတော့ဒီနံပါတ်2နေရာနေသူရောကြမသွားအောင်ပေါ့နော်အများနဲ့သူ optimize လုပ်နေဆိုတာပြောတာပေါ့SEO ကတော့နည်းနည်းဟို ongoing process ပါပဲဟုတ် to search for your products or services and improve the content on your site. There is no shortcut for search engine optimization, which helps you improve your website's visibility to people who are searching for products or services like yours. The first step is called keyword research, discovering what words or phrases people are looking for when they are searching for products and services related to your business. Let's say you have a small farm and have begun a fresh fruit and veg delivery service. Once you know what people are searching for, maybe vegetarian recipes or sustainable produce, you can optimize your content and offerings to better match what they are looking for. That might mean posting a weekly recipe or writing a blog about life on the farm. The work of SEO is never done because trends come and go. ဒီကောင်လေးဆိုသူပြောသွားတာကောင်းပါတယ်ဘာလို့ကိုကပေါ့နော်ဒီ fresh fan ဒီ vegetable site တဲ့ site ခင်းလေးပြီးတော့ကိုကကိုယ်တိုင် delivery လုပ်တဲ့ business လေးပေါ့နော်အဲ့ဒါဆိုလေလူတွေကဘယ်လိုမျိုးဟာမျိုးသူစိတ်ဝင်စားနေလဲပေါ့ content trend ဥမာဟိုပါပေါ့နော်ဒီ vegetarian တွေအတွက် recipe လားဒါမှမဟုတ်ပေါ့နော်လူတွေကဥမာဟိုဒီ veggie ဒီပေါ့နော်ဒီကိုယ့်ရဲ့ဒီပေါ့နော် vegetable site ခင်းတဲ့ live လေးတွေစိတ်ဝင်စားလာအဲ့ဒါဆိုသူကအဲ့ဒီဟာအတွက်ပေါ့နော်ဟိုဒီကိုက product ကိုပဲရောင်းတာပဲဒီ recipe တွေကမပြောလဲရတယ်ဒါပေမဲ့အဲ့လိုမျိုးဟိုပေါ့နော်ဒီချက်ပုံ channel လေးတွေပေါ့အဲ့လိုမျိုး vegetarian သမားတွေဘယ်လို channel လေးတွေအဲ့လိုမျိုး useful content လေးတွေတင်ပေးလိုက်တယ်ဒါမှမဟုတ်သူ live f ဒီသူ့ရဲ့ vegetable တဲမှာပေါ့နော်ဘယ်လိုဘွားရှိတယ်ပေါ့နော်အဲ့လိုမျိုးဟာလေးတွေ video လေးရိုက်ပြီးတင်တာမျိုးဒါမျိုးလေးဆိုရင်ပေါ့ဟိုအခြားနည်းလမ်းနဲ့ကိုယ့်ရဲ့ website ကိုရောက်လာအောင်ပေါ့နော်သူကဆွဲဆောင်တာပေါ့နော် Users can change their behavior and search engines evolve over time. Your job is to consider how changes will impact your site and what you need to do to continue to attract unpaid organic traffic. Here are 4 quick tips on how to stay up to date on search. 1. Learn how search engines work. Many have blogs that offer updates on new features, algorithm changes, and suggestions on how to better optimize your website. 2. Keep an eye on changes and monitor how they affect your website. For instance, you might read that the major search engines made a change that improves users' experiences on mobile search results. If your website isn't optimized for mobile devices, you'd probably want to update your website to be more mobile friendly. 3. Find inspiration from other websites. Do they offer free shipping? Are they active on social networks? Do they regularly update their website with photos? Adopt the practices that will work best for your business. And finally, 4, talk to your customers. They have the best insights on what content your site is missing, features that are needed, or products that they're looking for. Even the way your customers describe your products can be a form of keyword research, as they're likely to use those same terms to search. And there you have it, the ongoing SEO process.
It's simply understanding what visitors want, creating and sharing the content they're searching for, and being willing to change tactics when necessary. ကျွန်တော်တို့ပေါ့နော်ကျွန်တော်တွေ့ကြုံပါဆိုလဲဒီSEO concept တွေပါတဲ့ဟာပေါ့နော်ဥပမာ travel ဟိုပေါ့ဒီ travel agency website တွေမှာဆိုရင်တို့ကpackage တွေရောင်းနေပေါ့နော်အဲ့ package ကိုသူခြား agency တွေလည်းရောင်းနေကိုလည်းရောင်းနေအဲ့လိုမျိုးမှာဆိုရင်ဒီပေါ့နော်ဒီ SEO ရဲ့သဘောတရားကိုနားလည်တဲ့ဒီtravel agency website တွေပေါ့နော်အဲ့လိုမျိုးဟာတွေမှာသူကဘာလုပ်ထားလဲဆိုဒီ package ဟာကိုလုံးဝ detail ပေါ့နော်ဒီ user တယောက်စိတ်ဝင်စားမယ့် user experience လည်းကောင်းမှရှင်းပြတယ်ဥပမာပေါ့ပကံခရီးသွားမယ့် package က2ရက်နဲ့2ညအိတ်3ရက်ကြာမယ်ပေါ့အဲ့မှာခရီးစဉ်မှာဘာတွေပါမယ်ပြီးတော့ပါမယ့် information တွေကိုအပြည့်အစုံရေးပြတယ်အပြင်ပေါ့နော်ဒီ user အတွက်အခြားလိုအပ်မဲ့useful ဖြစ်မဲ့ content လေးထပ်ထည့်ပေးတာပေါ့ဒီလိုခရီးစဉ်သွားတဲ့အချိန်မှာဘယ်လိုဟာလေးတွေပြင်ဆင်သွားသင့်တယ် blog လေးတွေနဲ့တွဲချိတ်ပေးတာပေါ့နော်အဲ့လိုမျိုးပဲဒီခရီးစဉ်ကိုကြည့်နေတဲ့အချိန်မှာအဲ့အခြားပေါ့နော် call to action တွေထပ်ထည့်တာပေါ့အဲ့ဒါဆိုဒီခရီးစဉ်တွေဥမာdiscount ရှိလားတည်ကျင်ပါတယ်ဘာညာအဲ့လိုမျိုးလေးပေါ့နော် call to action button လေးထည့်ပေးတာအဲ့ဒါဆိုအနည်းဆုံးတော့ပေါ့နော်ဒီတစ်ခေါက်ပေါ့နော်ဈေးမတက်နိုင်တဲ့လူတယောက်ကလည်းဒီမှာ discount ရှိလားသိချင်ပါတယ်ခလုံးလေးနှိပ်ပြီးတော့သူကmessenger ကိုရောက်လာနိုင်တယ်ပေါ့နော်ဒီ page ကိုစကားစပြီးတော့ဒါဆိုအနည်းဆုံးတော့သူက page နဲ့ engage ဖြစ်သွားပြီပေါ့နော်အဲ့လိုမျိုးပဲဒီခရီးကိုသွားမယ်ဆိုရင်ဘာတွေပြင်ဆင်ရမလဲသိချင်ပါဆိုပြီးတော့နောက်ထပ် web page တစ်ခုထပ်ညွှန်းလိုက်တယ်ပေါ့နော်အဲ့ဒါဆိုလည်းသူကဒီ website ထဲမှာသူကသူ့ရဲ့အချိန်ကပိုကုန်ဆုံးလာတဲ့ဒီ website ကိုပိုရင်းနှီးလာမယ် website ကနေသူ့အတွက် value တစ်ခုရတယ်လို့ခံစားလာရမယ်ပေါ့နော်အဲ့လိုမျိုးဒါအချို့ page တွေကကြတော့အဲ့လိုမဟုတ်ဘူးအချို့ဒီပေါ့နော်travel agency တွေကကြတော့ဒီတစ်ခါတည်းပဲတန်းရောက်တာဒီလိုမျိုးပေါ့နော်ဒီ2ရက်3ရက်ကြာမယ်ဈေးကဘယ်လောက်ဒီလောက်ပဲသိရမလားဘယ်ခရီးဒီခရီးစဉ်မှာပေါ့နော်ဘယ်နေရာတွေကိုရောက်မယ်ပေါ့ဘယ်ဖျားတွေကိုဖူးရမယ်ဒီလောက်ပဲဟိုမှာကြမဟုတ်ဘူးဘယ်ဖျားကဘယ်လိုနောက်ဆုံးပေါ့နော်ဒီ content တွေဆက်ပြီးတော့ဒီ blog အနေနဲ့ဆက်ပြီးဖန်တီးလို့ရတယ်ပေါ့နော်ဖျားတမိုင်းကြောင်းလေးထည့်တာမျိုးတို့မှာဒီကမ်းခြေကဘယ်လို history ရှိတာမျိုးအဲ့လိုမျိုးပေါ့ဒါဆိုရင်ဒီ user တယောက်က page ကိုရောက်လာတယ်သူကဒီ page မှာကြာနေတယ်ဆိုရင်ဒီ Google ဒီ search engine တွေကလည်းဒီ website ကကောင်းတယ်ပေါ့နော်ပြီးတော့အဲ့ website ကနေတစ်ဆင့်အခြားပေါ့နော်အခြား website တွေကိုညွှန်တာဥမာဒီ travel agency ကနေတစ်ဆင့်ပေါ့နော်ကျွန်တော်ဥမာလေ ticket ဝယ်ဖို့အတွက်အခြားပေါ့နော် ticketing service website တွေကိုညွှန်ထားမျိုးတို့ဒါမှမဟုတ်လေကြောင်းလမ်းကနေဝယ်ဖို့အတွက်ဥမာ fly များတို့ပြန်ညွှန်ထားအဲ့လိုမျိုးပေါ့အခြား website တွေကလည်းဒီကိုညွှန်မယ်ဒီကနေလည်းအခြား website တွေပြန်ညွှန်ထားမယ်အဲ့လိုမျိုးrelevant ဖြစ်တဲ့ဒီပေါ့နော် network တွေရှိမယ်ဆိုရင်သူကပို့ပြီးတော့ဒီ search engine ကသူ ranking ကောင်းကောင်းသတ်မှတ်ပေးမယ်ပေါ့နော်အဲ့ကြရင် computer နဲ့ရှင်တဲ့အချိန်မှာကြာရင်ကိုကထားပါတော့ဥမာပကံတိုးဆိုပြီးပေါ့နော်ပကံခရီးစဉ်သွားပြီပကံ trip ပေါ့ဘာညာအဲ့လိုမျိုးရိုက်လိုက်တယ်ဆိုရင်ကိုယ့်ရဲ့ဒီ content တွေက relevant ဖြစ်ပြီးတော့ useful ဖြစ်တဲ့အတွက်ပို့ပြီးတော့ပေါ့နော်ထိတ်မှာကိုယ့်ရဲ့ဒီ website ကထိတ်ကိုရောက်လာဖို့များတယ်ပေါ့ဒါတွေမင်းလားဆိုတော့မဟုတ်ဘူးကျွန်တော်ဒီ website မှာရှိတဲ့ content တွေကိုလည်း update အမြဲလုပ်ထားမယ်ဆိုပို့ပြီးတော့ relevant ဖြစ်တယ်ပို့ပြီးတော့ fresh ဖြစ်နေမှာဖြစ်တဲ့အတွက်ကိုယ့်ရဲ့ website ကထိတ်ကိုပိုရောက်လာဖို့ရာခိုင်နှုန်းများတယ်ပေါ့နော်ဟုတ်ဒါတော့နောက်တစ်ခုဆက်သွားတယ်ဒီကောင်ကတော့ကျွန်တော် SEO မှာအရေးကြီးတယ်ပေါ့နော် SEO ဆိုတာနဲ့လူတွေကkeywords နဲ့တွဲမြင်ရမယ်ပေါ့နော်ဒီ keywords တွေကိုဘယ်လိုရွေးချယ်မလဲဆိုတော့သူရှင်းပြထားတာဒီ fresh fan produce နဲ့ reference ယူမယ်ထင်ပါတယ် Hey, in this video, we'll discuss what to consider when selecting keywords so that you can reach your SEO goals and benefit your business. Choosing keywords is the foundation of successful search engine optimization. Why do you need to do keyword research? Well, here's an example. Suppose someone is looking for fresh berries. What might they search for? It could be simply berries, or it could be strawberries, blackberries, blueberries, or raspberries. If you sell fresh berries, you need to know the terms people use most often when searching. Ideally, you'll match your website content to what people are actually looking for. If you don't, there could be a disconnect. Visitors to your site could be looking for one thing while you're talking about another. There are 3 things you should consider when choosing the keywords for your SEO plan. First, frequency, or the number of times a word is searched for. Obviously, you want to include the terms that people search for most often in relation to your products. Just keep in mind that it may be difficult to differentiate your business on highly searched for terms. That brings us to our second consideration, competition.
If you have a large, established website, you may be able to appear on search engine results for high volume, highly competitive keywords like fruit and veg. But new sites have big opportunities too. If you're just getting started, look for keywords that have a little bit less competition. Only a small number of keywords have a very high search volume, but there are a large number that have a low search volume. This is what's called the long tail of SEO. While the keyword strawberries might have a lot of competition, a term like get organic strawberries delivered in Cornwall would be an example of a long tail keyword that might give you more immediate SEO results. For small businesses, the long tail is often where you will find your SEO opportunities. It typically takes a website lots of time and focused efforts to appear in the results for searches for popular generic keywords. However, smaller websites may get good rankings for long-tail keywords with less effort. Finally, and most importantly, the third consideration is relevance. relevance အကြောင်းမတွားရင်ပေါ့နော်ခုနကလို keywords တွေဆိုရင်ကျွန်တော်တို့က keywords တွေအများကြီးရပေါ့နော်ဥပမာ shoes လို့ရိုက်လိုက်မယ်ဆိုရင်ဒီ shoes တွေအများကြီးရအဲ့ကြတော့ဟို broad အရန်ဖြစ်နေမယ်ပေါ့နော်အဲ့လို broad ဖြစ်တဲ့ keywords တွေမှာဆိုကိုယ့်ရဲ့ဟာကိုပေါ်ဖို့ကြိုးစားတာလုံးဝပေါ့နော်ဟိုတကယ်ဒီ business တွေမှာရှိနေတယ်ပြီးတော့အခြားပေါ့နော်ပတ်စံများများသုံးနိုင်ပြီးတော့ high traffic တွေအရန်ရနေတဲ့ဒီ website ကြီးနဲ့ရှင်ဖို့ခက်နိုင်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဥပမာ small business တွေပဲဖြစ်ဖြစ်ပေါ့နော်ကိုယ့် website က traffic အလောက်မရှိတဲ့ website တွေအနေနဲ့ဘာရှင်လို့ရလဲဆိုရင်ဒီလိုအရန် broad ဖြစ်တဲ့ပေါ့နော် short term keyword လေးတွေဥပမာ vegetable တို့ fruits တို့ phones တို့အဲ့လိုမျိုးပေါ့နော်ဒီဟို short term လေးတွေထက်စာရင်ဥပမာ phone ဆိုလဲဘယ်လိုမျိုးလဲဥပမာပေါ့နော်ဒီ gain short အတွက်ကောင်းတဲ့ phone လားအဲ့လိုမျိုး keywords လေးတွေနဲ့ကိုယ့်ဟာကိုတွဲပြနိုင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒီအဲ့ဒါကြောင့် long time keyword လို့ခေါ်ပါဥပမာဆိုလဲဥပမာဟိုခုနဆိုလဲဘယ်လိုပြောရမလဲဥပမာဆိုထားပါစာအုပ်ဆိုပဲဆိုတာစာအုပ်ဆို boost လို့ရိုက်လိုက်ရင်ဒီ boost နဲ့ပတ်သက်တဲ့ website တွေအများကြီးဖြစ်လာတော့စုပြုံပြီးအများကြီးကျလာတယ်အဲ့လိုမှမဟုတ်ဘူးပေါ့နော်ကိုကကြောင့်ကိုယ့်ရဲ့စာအုပ်တွေကိုဥပမာမြန်မာ comic တွေကိုပဲတည်တံ့ရောင်းတယ်ပေါ့နော်ဟိုမြန်မာ comic ရန်ကုန်ဆို keyword နဲ့ရှာလိုက်ပဲဆိုရင်အဲ့ဒါမျိုးဆိုအဲ့လိုမျိုးအချိန်ရှာလိုက်တဲ့အချိန်မှာကိုယ့်ရဲ့ business ကျလာမယ်ဆိုရင်ဒါကသူ specific ဖြစ်တဲ့အတွက်ပေါ့နော်ပိုအဲ့လိုမျိုး long tail keywords တွေမှာကိုယ့်ရဲ့ business ကိုပြနိုင်မှာပိုအရေးကြီးတယ်လို့ပြောတာပေါ့နော်ခုနကလိုအရန် profit တဲ့ keyword တွေမှာပြနိုင်ဖို့ကြတော့ကျွန်တော်တို့ကဒီ SEO နည်းနဲ့မလုပ်ဘဲနဲ့ကျွန်တော်တို့ SEM နဲ့တွားလို့လည်းရတယ်ပေါ့နော်ဒါပေမဲ့ SEM မှာလည်းကျွန်တော်တို့ကဒီ broad match တို့ phrase match တို့ရှိတယ် exact match တို့ရှိတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ကဒီ broad match ကိုပဲသိအားမပေး broad match ကကြတခါလေးပတ်စံ waste ဖြစ်သွားနိုင်တယ်ပေါ့နော်ဥပမာ boot ဆိုပြီးတော့ရိုက်လို့ရှာလိုက်တဲ့အချိန်မှာစာအုပ်ကိုကျွန်တော်တို့စာအုပ်ဝယ်ဖို့ရှာဖြစ်ကောင်းလည်းဖြစ်နိုင်တယ်စာအုပ်နဲ့ပတ်သက်တဲ့ history ကိုရှာရလူလည်းရှိကောင်းရှိနိုင်မယ်ပေါ့နော်စာအုပ်ကိုဘာလို့ချင်လို့ဘာရည်ရွယ်ချက်နဲ့ရှာမှန်းလဲကျွန်တော်မသိဘူးပေါ့နော်ဒါပေမဲ့ခုနကလိုပြောတဲ့ဒီ comic books in ရန်ကုန်ဆိုရင်တော့ရန်ကုန်မှာရှိတဲ့ comic book ဆိုရင်တော့ဒါဟိုပို့ပြီးတော့ detail ဖြစ်သွားပြီ long day ဖြစ်သွားပြီပေါ့နော်အဲ့လိုမျိုးကျွန်တော်တို့ keywords တွေရိုက်တဲ့အချိန်မှာလည်းဒီ SEO ပဲလုပ်လို့ SEM ပဲလုပ်လို့ကျွန်တော်တို့ဒီ long day keywords တွေပေါ့နော် phrase match တွေကျွန်တော်စဉ်းစားဖို့လို The keywords you select should closely match what you actually offer. If someone comes to your site looking for strawberries, but you only sell raspberries, they're just going to leave. Make sure your chosen keywords match the intent of the people who are searching. How? Well, one option is to use Google Search Console to see which pages appear in search and get clicks. Stay tuned for our Google Search Console video. Through all your SEO efforts, remember the golden rule. Your site's content should be made for human visitors, not for search engines. Don't add extra keywords or variations of keywords to your pages. Repeating them unnecessarily is called keyword stuffing and is against search engines' guidelines. So that's what you need to consider when selecting keywords: frequency, competition, and relevance. Keeping these things in mind will set you on the right track for successful SEO. ဒီခုနပြော frequency relevance and competition ဆိုတဲ့သုံးချက်ကိုနားလည်တာပေါ့နော် frequency ဆိုလဲကျွန်တော်ဘယ်လို keywords လေးတွေကအရှာများနေလဲပေါ့အဲ့လို keywords အရှာများနေ keywords နဲ့ကိုယ့်ရဲ့ website ကိုဘယ်လို associate လုပ်မလဲပေါ့နော်ဘယ်လို relevant ပြလုပ်မလဲ competition ကကြာကျွန်တော်ခုနပြောတဲ့ဒီ short term keywords လေးတွေဆို combination အများများအဲ့ကြောင့်ကျွန်တော်ဘယ်လိုပေါ့နော်ဒီ long tail keyword လေးတွေကိုဘယ်လိုရှာမလဲ phrase match လေးတွေဘယ်လိုရှာမလဲပြီးတော့ relevance ကကြာခုနသူပြောလို့ပေါ့နော် SEO ကိုလောက်တာလဲလောက်ဒါမဲ့ကိုယ့်ရဲ့ website ကိုရောက်လာမဲ့လူတွေကကြည့်မှာကိုယ့်ရဲ့အဲ့ကြောင့်သူတို့တွေအတွက်ဟို user experience ဘယ်လိုကောင်းအောင်လုပ်မလဲပေါ့နော်အဲ့လိုအချက်လေးတွေကိုသူစဉ်းစားဖို့ပြောတာ
setting ဒါကတော့ကျွန်တော်တို့ဒီပေါ့နော်ဟိုခုန planning လည်းပြီးပြီးတော့ keyword တွေလည်းလုပ်ပြီးဆိုရင်ဘယ်လို SEO နဲ့ပတ်သက်ပြီး goal တွေချတင်လဲဆိုတော့ရှင်းပြတာဖြစ်တယ် Seem intimidating to you? Well, one way to tackle SEO is to set clear goals, then measure your progress each step of the way. In this video, we'll talk about why it's important to set SEO goals. We'll look at how you should define success, how to decide what to measure, and what tools can help. When you set SEO goals, you can measure, track, and report on the results. You'll know which efforts are succeeding and which aren't. And then you can adjust things to make it work better. Let's start by identifying your SEO goals. What are you trying to achieve online? And how do you define success? Okay, imagine you own a small farm. You probably want to sell fruit and vegetables to as many new customers as possible. And you'd like to build relationships with existing customers through good content and hope they eventually return to buy more fruit and vegetables. You've just identified 3 business goals: conversions, turning website visitors into paying customers; engagement, persuading people to interact with the content on your site; and acquisition, getting new customers. Setting SEO goals gives you something to measure to help you better understand how your site is or isn't performing. So, how do you find out if you're hitting the mark? Well, some measurements matter more than others. For example, it's exciting to be number 1 in search engine rankings, but it's not a guarantee of success. Here's why. Let's say your farm website is the first result when someone searches vegetable gardens. You're getting a lot of visitors to your site, but not an increase in sales. Well, maybe that's because people searching for vegetable gardens want to plant a garden and not buy your fruit and veg. The lesson? Don't waste effort on keywords that aren't relevant to what you do. So, if being number 1 isn't your goal, what is? Let's come up with a few other ways that you might measure success. Remember those goals you set above? Let's have a look at those. You can measure conversions by tracking the number of visitors who come to your website and buy fruit and vegetables, or tracking a smaller action that can lead to a sale, like signing up for your email newsletter. You can measure acquisitions and reach by tracking the number of times your business appears in search results, your impressions, and how often people click through to visit your site. And you can measure engagement by tracking what content your visitors read and interact with, such as leaving comments, or how many visitors become your fans on social media networks. How do you track all these things? Analytics tools and webmaster tools provided by search engines can give you this information, often for free. Most major search engines, like sorry Bing, Google, or Yandex offer tools like these. They're basically a collection of reports and services that help you track and monitor your website's visibility in search. Tools like these tell you which keywords bring up your website in search results, which web pages they link to, and how many visitors click the links to visit your site. This is valuable information if your goal is to attract customers searching for certain terms. Analytics tools can also be used to better understand visitor behaviour. They can answer questions like how many organic visitors become customers, which web pages or content on your site turn visitors into paying customers, which content isn't performing well. Armed with this information, you can adjust your SEO strategy to do better. ဒီကောင်တော့ပေါ့နော်ကျွန်တော်တို့ဒီအနောက်မှာကျွန်တော်တို့ဒီ SEO audit လုပ်တဲ့အချိန်မှာဘယ်လိုအချက်လေးတွေကြည့်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ Google Analytics လိုမျိုး Analytics software တွေ Analytics tools တွေကနေပြီးတော့ကိုယ့်ရဲ့ website ရဲ့ပေါ့နော် web content တွေဘယ်လို content တွေရတယ်လူတွေစိတ်ဝင်စားဘယ်လို content တွေကစိတ်ဝင်စားဘူးအဲ့ဒါလေးတွေကိုကျွန်တော်တို့နောက်ပိုင်းဆိုဒီ video ရဲ့ဒါပြီးရင်ဒီ video တွေပြီးရင်လည်းဆက်ပြပေးမယ်ပေါ့နော်ဟုတ်အဲ့ဒီလိုမျိုးဒီ tools တွေကနေကြည့်ချင်းအဖြစ်ဟိုပြန်ပြီးတော့ဒီ SEO ကိုပြန် optimize လုပ်လို့ရပါဘောเนาะဒီ website ဒီ website မှာဒီ content လုံးဝလူတွေစိတ်ဝင်စားလို့ဆိုရင်အဲ့ဒါကိုဖယ်ထုတ်ပြီးတော့
ဘယ်လိုအကြောင်းအရာမျိုးတင်မလဲပေါ့နော်အဲ့ဒါလေးကျွန်တော်ပြန်ပြီးညှိလို့ရတယ် Or evaluate the performance of an SEO agency if you've hired one to help you. To sum up, to understand how your site is performing in organic search results and how it benefits your business, set SEO goals. To measure the success or see where you need improvement, track your performance in various areas. Once your goals are clear and you have tracking tools in place, you're well on your way to success with SEO. ဒါကတော့ဒီနောက်ဆုံး Hey there! In this lesson, we'll explain how search cross border with SEO ဒါလေးတစ်ချက် Hey there! In this lesson, we'll explain how search engine optimization (SEO) strategy can help your business reach international prospects and customers. If your potential customers are in different countries or speak multiple languages, there are many aspects to consider. We'll go over the most important ones: language, localization, and country. ဒီကောင်ကတော့ပေါ့နော်ဒီကောင်ကနည်းနည်းပို့ပြီးတော့ကြည်ကြည်ပြန့်ပြန့်ပေါ့နော် cross border with SEO ဆိုတာတစ်ခါကျရင်ကျွန်တော်တို့ရဲ့ဒီ website ကဒီတနိုင်ငံတည်းကို target ထားမှုဝင်နေပေါ့နော်အခြားဟိုမာဒီနိုင်ငံပေါင်းစုံကလူတွေဝင်ကြည့်မယ်ဟာမျိုးပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒီကိုယ့်ရဲ့ website SEO ကိုစဉ်းစားတဲ့အချိန်မှာ localize ဘယ်လိုလုပ်မလဲပေါ့နော်ဒီမတူညီတဲ့နေရာလူတွေအတွက်ဘယ်လိုမျိုး strategy ချမလဲဆိုတော့သူကရှင်းပြထားပါပေါ့နော်ဒီကောင်ကတော့ဟိုဒီတာမန်ကျွန်တော်တို့ဒီမြန်မာပြည်ထဲမှာ small business တွေအတွက်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ global page တွေမှာဆိုရင်ဘယ်လိုလုပ်နေလဲဆိုတော့ Targeting. အမြန်လေးရှင်းပြလိုက်မယ်နော် First things first, you'll need to speak your customer's language, literally. There are some SEO guidelines for websites that offer content in multiple languages. The first is to make sure that each page in a different language has its own unique web page. So why is that so important? Let's say you grow avocados in the UK and you want to sell your prime product to other countries. Web design technology makes it possible to have English language content on a web page, say www.example.com/avocado.html, but allow visitors to click a button to view the same page written in French. Sounds good, right? The problem is that humans can click that button, but search engines can't. A better approach is to separate each translated version onto its own web page. In this example, it would be much better to place the French version in its own page with a separate URL: www.example.com/avocat.html. The second thing to keep in mind: mixing languages on the same page. This is a big no-no. For example, when half your content is in French and the other half is in English, search engines can't decide what language your content is in. It's better to use different pages for different languages. Next, avoid using automated services to translate. and ဒီ video လေးကိုတော့ကျွန်တော်တို့ဟောပါတော့ဒီ Facebook page discussion ညာ link လေးပေးလိုက်မှာနော်အခုကတော့အချိန်နည်းနည်းကန့်သက်ချက်ရှိလို့ပြောကြတော့ဒီ multinational ဟာတွေမှာကြောက်ကျွန်တော်တို့ကသူအဓိကပြောချင်တဲ့အချက်ကကြောက်ပါတော့ဟိုဒီ language ကိုပေါင်းမရေးနေပေါ့ခုနကဆို English ဘာသာစကားတော့ French တော့အဲ့လိုမျိုးမရေးနေပေါ့နော် English ဆိုလဲ English ဟာကိုရေးပြီးတော့ French ဘာသာစကားဆိုလဲ French နဲ့သူရေးပေါ့နော်အဲ့ဒါမှမဟုတ်ရင်ဒီပေါ့နော် search engine ကဟိုသူကနားမလဲပေါ့နော်ဖတ်ရတာခက်ခဲလိမ့်မယ်လို့ပြောချင်တာဟုတ်ပြီးတော့ကျွန်တော်တို့ဒီနောက်ဆုံး video လေးကိုပဲတွားလိုက်မယ်ပေါ့နော် making SEO work for you. Hey there! In this lesson, we'll sorry. Yeah, ခုနဟာပဲအဲ့ဒါကြတော့နောက်တစ်ခုဆက်သွားမယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ understanding meta text တဲ့ SEO မှာဆိုရင်ကျွန်တော်တို့ကဒီ meta text ဆိုတာဘာလဲဆိုတာနားလည်ရမယ်ပေါ့နော် meta text ဆိုတာတော့ကျွန်တော် snippets of text that describes a page content page မှာရှိတဲ့ကျွန်တော်တို့စာတွေပုံတွေပေါ့နော်ဒီလိုမျိုးဟာတွေကိုကျွန်တော်တို့ကကျွန်တော်တို့လူသားတွေကတော့ဒီစာတွေကိုနားလည်ပေမဲ့ဒီပေါ့နော်ဒီ search engine တွေကနားလည်မှာမဟုတ်အဲ့ဒါကျွန်တော်တို့ကဒီ meta text ကိုsnippet of text အနေနဲ့သူတို့ကပဲနားလည်တာအဲ့ပြီးတော့ဒီ page မှာဆိုမပေါ်ဘူးပေါ့နော်ဒီ meta text တွေမြင်နေတယ်ဆိုကျွန်တော်တို့က page ကို right click နှိပ်ပြီးတော့ view source ကို view page source ကိုနှိပ်ပေါ့နော်အဲ့ကြရင်ကျွန်တော်တို့ကဒီ meta text လေးတွေမြင်ရပြီဒီဘက်မှာဆိုလည်းကျွန်တော်တို့ကဒီ
website တစ်ခုရဲ့ပေါ့နော်ဟို meta text ဟာကိုကျွန်တော် screen shot ရိုက်ပြထားတာအဓိကတော့ meta text တွေကိုသိပြီဆိုရင်meta keywords attribute ဒီကိုယ့်ရဲ့ဒီပေါ့နော်ဟို keywords တွေကိုသိမယ်ဆိုအဲ့ keywords နဲ့ relevant ဖြစ်တဲ့ meta keywords ဖြစ်ရမယ်ပေါ့နော်ပြီးတော့ title text တွေ title တွေလည်းနာမည်ပေးတတ်ရမယ်ပေါ့နော်ဥပမာကိုယ့်ရဲ့ဒီ business ဒီကိုယ့်ရဲ့ဒီ product page ကဥပမာ avocado အကြောင်းဖြစ်မယ်ဆိုဒီ title ကအစ avocado နဲ့ပတ်သက်တဲ့ title ဖြစ်ရမယ်ဆက်ဆက်တဲ့ title ဖြစ်ရမယ်ပေါ့နော် description ဆိုလည်းအဲ့လိုမျိုးပဲပေါ့နော်ဒီ web page ကိုတစ်ခုရဲ့တည်တဲ့ ဘယ်လိုပြော web page တစ်ခုအကြောင်းရှင်းပြထားတယ်လေအဲ့ဒီ web description တွေကဒီ page နဲ့ဆက်ဆက်တဲ့ဟာပဲဖြစ်နေရမယ်ပေါ့နော်ပြီးတော့ meta robots attributes ဒါကကြတော့ဟိုပေါ့နော်ဒီကျွန်တော် search engine မှာ crawler လို့ရှိရအောင်သူက robots တွေ bots တွေလို့ခေါ်တယ်အဲ့ဒါသူကဒီရှိသမျှ website တိုင်းကိုသူတို့ကပေါ့နော်ဟို second mind တွေမှာအများကြီးကိုသူတို့ကရှောက်ပြီး crawl လုပ်နေတာပေါ့တခါတည်းဝင်ကြီးတခါတည်းအကဲဖြတ်ပေါ့နော်အဲ့ကြတော့သူတို့တွေပေါ့နော်ဒီ meta robots attribute ကကြတော့အဲ့ bots တွေအနေနဲ့ဒီ website ကိုနားလည်လွယ်အောင်လုပ်တဲ့ process တွေပေါ့ဒီကောင်တော့နည်းနည်း technical terms တွေပါတယ်ဒီ SEO လုံးဝ advanced လေးလာမယ်ဆိုရင်တော့ဒီဟာတွေတခြားနားလည်သွားလိမ့်မယ်ပေါ့နော်အခုလောလောဆယ်ကတော့ဒီ meta text ကိုနားလည်ဖို့လိုတယ်ဆိုတာပြီးတော့ meta text ဆိုတာကြတော့ဒီ search engine ရဲ့ဒီ crawler robots တွေကကြတော့ဟိုဒီ page ကိုပေါ့နော်ကျွန်တော်လူတွေဘာသာစကားနားလည်တယ်လို့မျိုးဒီ bots တွေကဒီကောင်နားလည်တယ်ဆိုတဲ့အချက်ကိုပြောထားတာဗျာပြီးတော့ဒါဒီ real life SEO audit ဆိုတော့ဒါကတော့ကျွန်တော်တို့ပေါ့နော်ဟို SEO audit ကမြန်မာပြည်မှာလောက်တာရှားတယ်ဒါပေမဲ့ကျွန်တော်တို့အတွေ့အကြုံရပေါ့နော်လုပ်ခဲ့ပြီး SEO audit တွေတစ်ခုပေါ့အဲ့ဒါလည်းကျွန်တော်တို့ဒီ supplier agency ကလုပ်ပေးတာဒါဆိုသူ့ရဲ့ table of content ပေါ့နော် SEO audit တစ်ခုမှာဘာတွေပါလဲဆိုရင်သူက technical SEO audit site indicator တို့ indexing and crawlability ပေါ့နော်ပြီးတော့ site structure ဘယ်လိုရှိလဲ page speed ဘယ်လောက်ရှိလဲ mobile friendly ဖြစ်လားပြီးတော့ usability ရှိရလားပေါ့နော်ပြီး link analysis တွေလုပ်တယ်ဒီ website မှာရှိတဲ့ backlink တွေကောင်းမကောင်းပြီးတော့ internal link analysis တွေထပ်လုပ်တယ်ပြီးတော့ content audits ပေါ့နော်ခုနကပြောတဲ့ meta text တွေပြီးတော့ page content တွေပေါ့နော်အဲ့ဒါတွေကကြာကျွန်တော်ဒီ page မှာလည်းဒီ website မှာလည်းကြည့်ရပြီးတော့ကြာ Google Analytics tools တွေမှာလည်းပြန်ကြည့်တယ် site benchmarking တို့ပြီးတော့ keyword ranking and commutator analysis တို့ဒါကတော့ commutator analysis ကတော့ကိုယ့် website ရဲ့ဒီ commutator တွေပါကြည့်ပြီးရပေါ့နော်ဒါ SEO audit တစ်ခုမှဆို keyword တွေ ranking ကကြတော့ဒီကိုသတ်မှတ်ထားတဲ့ keyword တွေရဲ့ ranking ကောင်းမကောင်းပေါ့နော်ကိုယ့်ရဲ့ website ကဟို relevant ဖြစ်ရလားပြီးတော့ local SEO ပေါ့နော်ဒီ local ဘာသာစကားအနေနဲ့ဆိုရင်ဥပမာဟိုမြန်မာ language အနေနဲ့ရောရှားရတာလွယ်ရလားပေါ့နော် current state optimization တွေပြီးတော့ way forward ဒါကတော့ဒီရှားပါလေးပေါ့နော်ကျွန်တော်ဒီ agency တက်တန်းတစ်လျှောက်လုံးမှာagency တက်တန်း၄နှစ်မှာပေါ့နော်ဒီ SEO audit ကဒီတစ်ခုပဲလုပ်ခဲ့ပူတာပေါ့နော်ပြီးတော့ကြာဒီမှာဆိုထပ်ပြီးတော့ activities တွေပေါ့နော်ဟိုထပ်ပြီးပြထားပြီး use of fader account linking ရှိလားပြီးတော့ဒီ tag manager တွေ setup တွေလုပ်ထားလားပေါ့နော်ဒီ website တစ်ခုမှာကျွန်တော်တို့ကခုနပြောတဲ့ Facebook တို့ Google တို့တွေနဲ့ချိတ်ဆက်ပြီးကျွန်တော်ကြော်ညာတွေ run မယ်ဆိုလဲ Google tag manager တွေပါနဲ့ပြန်ချိတ်ပြရတယ်ပေါ့နော်အဲ့လိုမျိုးရှိလားပေါ့ပြီးတော့ audience segment တွေတက်မှတ်ထားလိုက်ပြီးတော့ Google Analytics မှာဆိုကျွန်တော်တို့ content group တွေလုပ်ထားလားဒါတော့ဟို Google Analytics အပိုင်းတစ်ခါတူဆက်ပြီးတော့ audit ထဲမှာထည့်ထားပြီးတာပေါ့နော် goals တွေဆက်တာမှန်ရဲ့လားပြီးတော့ဒီ Google Analytics မှာ funnel တွေစောက်ထားတာမှန်ရဲ့လားပြီးတော့ကျွန်တော်ကဒီ website ထဲမှာ events တွေ track လုပ်တာပေါ့နော်events တွေ track လုပ်ရလားပြီးတော့ custom channel grouping tagging ဒါတွေမှန်ရဲ့လားပေါ့အဲ့ဒါတွေကိုသူကပြန်ပြီးအမှတ်ပေးတာဒီ status နဲ့ weight score တွေကကျွန်တော်မှာခဏန်းနေရှိရပေါ့နော်ဒါပေမဲ့ဒါကတော့ဟို specific business page တစ်ခုရဲ့ခဏန်းနေဖြစ်နေတဲ့အတွက်ကျွန်တော်ဖျောက်ထားပေးတာပေါ့နော်ဒီ account linking and tag management ဆိုဒါမျိုးဆိုလဲကျွန်တော်တို့ကဒီဘယ်လို page တွေနဲ့ချိန်ထားလဲပေါ့နော်AdWords ဆိုတာ Google AdWords Google Ads account ပြောပါဘောနော် Google Ads နဲ့ချိန်ထားတယ်ဒီမှာဆိုရင် Google Marketing Platform လို့ခေါ်တဲ့ DB360 နဲ့ချိန်ထားတယ်လို့ပြီးတော့ Google AdSense လို့ခေါ်တဲ့ဒီကိုယ့်ရဲ့ website မှာကြော်ညာတွေလက်ခံပြီးတော့ပတ်စံပြန်ယူဖို့အတွက် Google AdSense နဲ့ချိန်ရတယ်ပေါ့နော်အဲ့လိုမျိုးဟာချိန်တာဒါကတော့မရှိဘူးပေါ့နော်ကိုက business page ဖြစ်တဲ့အတွက်ကိုကကြော်ညာကိုလက်ခံမှာမဟုတ်ဘူးအဲ့လိုမျိုးပေါ့ပြီးတော့ဒီမှာဒီ account ကတဲ့ဟို Google Tag Manager နေ manage လုပ်ထားပါတယ်လို့အဲ့လိုမျိုးလေးပေါ့နော်ဟိုဒါဟိုSEO audit လုပ်ရင်းနဲ့ကျွန်တော်တို့ကဒီ Google Analytics ကိုပါဝင်ကြည့်ပေးပါပေါ့နော် audience segmentation တွေမှန်လားတို့ content group တွေမှန်လားပြီးတော့ကြတော့ content grouping ကိုလည်းသူကပြန်ပြီးအကြံဉာဏ်ပေးပါပေါ့ဥပမာမြန်မာဘာသာနဲ့ရှိမယ်ဆိုရင်လည်းဘယ်လိုသွားမလဲအင်္ဂလိပ်ဘာသာနဲ့ရှိမယ်ဆိုလည်းဘယ်လိုသွားမလဲပေါ့နော်ဒီကောင်လေးတွေကတော့အကြံမြင့်ပေါ့နော်ဒီ Google Analytics မှာလည်း goal တွေကို set လုပ်တာမှန်လားပေါ့နော်တကယ်လို့ destination တွေမှားနေဆိုရင်လည်းဘယ်လိုဖြစ်မလဲပေါ့နော်ပြီးတော့ဘယ်လို goals တွေကဘယ်လို segment တွေအောက်မှာထည့်မလဲပြီးတော့ goals အမျိုးအစားတွေကလည်းရှိသေးတာ destination တို့ event တို့စသဖြင့်ပေါ့နော်ဒီကောင်တွေကကျတော့ဒီ Google Analytics အကြောင်းတီးတန့်ပေါ့ကျွန်တော်ပြန်ပြီးတော့ညွှန်ပေးမယ်ပေါ့ဒီအဲ့လို SEO လိုပဲဒီ Google Analytics ကလည်းသူက subject တစ်ခုအနေနဲ့တက်တက်ထပ်သွားမှာဖြစ်တဲ့အတွက်အဲ့ဒီကောင်ထပ်ပြီးအသေးစိတ်လေ့လာခြင်းနဲ့ဆိုရင်အဲ့ဒီ resource ကိုကျွန်တော်ကဒီ face to face discussion ပေါ့နော်နှစ်ပတ်တစ်ခါလုပ်တဲ့ discussion မှာထပ်ပြီးရှင်းပြပါမယ်ပေါ့ဒီမှာဆိုလဲ event tracking တွေဘယ်လိုလုပ်မလဲ
ပြီးတော့ event ကိုယ့်ရဲ့ event တစ်ခုကဘယ်လို category လဲဘယ်လို action လဲ click နှိပ်ရတဲ့ action လားဒါမှမဟုတ်စာရရတဲ့ action လားပေါ့နော်တစ်ခုခုပေါ့ပြီးတော့ဒါဘယ်လို label ပေးမှလဲပြီးတော့ value ရှိတဲ့ဟာလားပေါ့နော်value ကတော့ကျွန်တော်တို့အချို့ဟာတွေဆိုရှိချင်မှရှိမယ်ဟို subscribe လုပ်ရတဲ့ဟာဆိုကျွန်တော် value ကိုရည်တွက်လို့မရဘူးပေါ့နော်ဒါပေမဲ့ပတ်စံပေးပြီး$ပေးပြီး subscribe လုပ်ရတဲ့ဟာမျိုးဆိုရင်ကျွန်တော် value ကောက်လို့ရတယ်ပေါ့နော်ပြီးတော့ event တွေရဲ့ဟိုဟာလေးပေါ့နော် summary event ဘယ်လို event အမျိုးအစားတွေပါမယ်ပြီးတော့ဒီအဲ့ဒီ event တွေ record လုပ်ထားလားပေါ့နော်ပြီးတော့ Google Analytics မှာ track လုပ်လို့ရနိုင်လားပြီးတော့ event ကိုဘယ်လိုနာမည်ပေးထားလဲတကယ်လို့အဲ့ event မှာ error တွေရှိရဆိုလည်း next step အနေနဲ့ဘယ်လိုယူမလဲပေါ့နော်ဒါအချို့ဟာလေးတွေကကျွန်တော်ဖြတ်ထားတာဟုတ်ပြီးတော့နောက်ဆုံးတစ်ခုက tagging ပေါ့နော် tagging တွေမှန်လားဥပမာကိုယ့်ရဲ့ website ကိုညှိုးနဲ့ကြော်ညာ campaign တွေ run လိုက်တယ်ဒါပေမဲ့ tagging တွေကမမှန်ဘူးဆိုရင် Google Analytics မှာကြည့်ရတဲ့အချိန်ကျကျွန်တော်ကြည့်ရတာပေါ့နော်ဟိုဘယ်လိုပြောရမလဲကြောက်တောက်ကြီးဖြစ်နေတာပေါ့ဟိုတိကျတဲ့ informed decision တွေလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီ tagging တွေမှန်မှရမယ်ဥပမာဆိုရင် source ဆိုရင်ဥပမာပေါ့နော်ဒီ UTM parameter ဆို source ဆိုရင်ဒီလူတယောက်ကပေါ့နော်ဒီကြော်ညာကိုမြင်ပြီးရောက်လာတယ်အဲ့ဒါဆိုဘယ် source ကရောက်လာကြော်ညာ Facebook ကကြော်ညာရဟာလားဒါမှမဟုတ် Twitter ကကြော်ညာလား link ရစသဖြင့်ပေါ့နော်အဲ့ဒီ source ကိုသိရမယ်ပြီးတော့ medium ပေါ့နော် medium ကဘယ်လို medium နေရောက်လာဥပမာဆိုရင်ကျွန်တော်ကဒီ Facebook တို့ပါဆို social ပေါ့နော်တကယ်လို့ဟိုဒီ Google Gmail ads ဆိုပါဆိုရင်သူ့ရဲ့ medium ဒါ Google ကနေတစ်စင်ရောက်လာတာပဲလေအဲ့လို medium သိရမယ်ပြီးတော့ campaign name ပေါ့နော်ကိုယ့်ရဲ့ campaign ကဘယ် campaign ကနေရောက်လာဆိုတော့သိအောင် campaign ကိုနာမည်ပေးထားမယ် campaign time ဆိုတာကြတော့ကျွန်တော်တို့ဒီ campaign ထဲမှာပဲတခါလေကျွန်တော်တို့အများကြီးပဲပေါ့နော်အခွဲတွေရှိတယ် audience နဲ့လိုက်ပြီးခွဲထားတာလည်းရှိမယ်ဒါမှမဟုတ် ad crew တွေခွဲထားတာလည်းရှိမယ်အဲ့လိုပေါ့နော်မတူညီတဲ့ခွဲထားတာလည်းရှိအဲ့ဒါဆိုရင်ဒီ campaign ထဲမှာဒီလိုမျိုးဟိုပေါ့နော် campaign ထဲမှာဥပမာထားပါတော့ partnership program တွေရှိမယ်ဆိုဒီ campaign ရဲ့ partnership program ရောက်လာလားစသဖြင့် campaign times ကိုသိအောင်လုပ်ရမယ်ပြီးတော့ campaign content ပေါ့နော်ဒီ campaign ထဲမှာကျွန်တော်တို့ဒီ program ထဲမှာထပ်ပြီးတော့အကြောင်းအရာဘယ်လို content အမျိုးအစားလဲပေါ့နော်content တွေကလည်းခါကြအများကြီးပဲကျွန်တော်တို့ဒီ campaign တစ်ခုထဲမှာ ad crews တွေအများကြီးရှိတယ်ad crew ထဲမှာကျွန်တော်တို့ထပ်ပြီးတော့ဟို content တွေကလည်း3-4ခုထည့်တာတစ်ခါကျရင်ကျွန်တော် static ပုံတွေနဲ့တင်ထားရှိမယ် video တွေနဲ့တင်ထားရှိမယ် crowdsourcing နဲ့တင်ထားရှိအဲ့လိုမျိုးတွေဆိုကျွန်တော်တို့ကဒီမှာပေါ့နော်ဒီမှာဆိုနမူနာရေးထား page post တွေလား dev post တွေလားပေါ့နော်အင်္ဂလိပ်စာ language နဲ့ရေးထားတဲ့content ကနေရောက်လာတာဒါမှမဟုတ်မြန်မာ language နဲ့ရေးထားတဲ့ content ရောက်လာလားစသဖြင့်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့ကဒီ SEO audit လုပ်ရင်းနဲ့ဒီ Google Analytics မှာဝင်ပြီးတော့ကျွန်တော်တို့ goals တွေ event တွေမှန်လား tagging တွေမှန်လားဒါလေးတွေကိုသူတို့ကစစ်ပေးတယ်လို့ပြောချင်တာပါဟုတ်ဒီ SEO ဘိုင်းကတော့ကျွန်တော်ကဒီလောက်နဲ့ပြန်ဖြတ်တာပါဘာလို့ဆိုကျွန်တော်ကဒီခုနဒီ page title ကိုပြန်သွားမယ်ဆိုရင်ဒီပေါ့နော်the web presence website consideration SEO အဲ့အပိုင်းအောင်မှာကျွန်တော်ကဒီ SEM ပေါ့နော် search engine marketing အကြောင်းကိုပြောရမှာလေဖြစ်လို့ကျွန်တော်ကဒီပေါ့နော်ဒီ video ပဲကျွန်တော်နောက်ထပ်SEM အကြောင်းနိုင်ဝဲလောက်ထပ်ပြောပြီးရင်ကျွန်တော်ဒီအောင် part 1နဲ့ part 2ပြန်ခွဲလိုက်မှာပဲဖြစ်ပါတယ်ဟုတ်ဒီ machine နာတွေရှိရင်လည်းကျွန်တော်ဒီ face to face discussion ညာပြန်ပြီးတော့ဆွေးနွေးပြီးတော့မေးမြန်းပေးပါအောင်လို့တောင်းဆိုချင်ပါတယ်ဟုတ်အားလုံးကျေးဇူးတင်ပါတယ်